الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والذاريات ذروا فالحاملات ذكرا فالجاريات يسرا فالمقسمات أمرا آمنت بالله صدق الله العظيم لذا بدأت هذه المرحلة ကျွန်တော်အနေနဲ့ဒီနေ့ပြောမှာကကျွန်တော်မြန်မာကုရအန်ရဲ့အဆောင်၂၇ခုနှစ်ပတ်သက်ပြီးပြန်ရမှာဖြစ်တယ်။ပထမဆုံးပြန်ရမှာဆိုတာကဆိုတော့ဇာရီယာဖြစ်တယ်။ဒီဆိုတာကအဆောင်၂၆ခုနောက်ဆုံးတနည်းအားဖွင့်လောက်ကနေစတာဖြစ်တယ်။အခုဒီကနေ့ပဲစပြီးပြန်ရမှာဖြစ်တယ်။ဒီကနေ့အဆောင်၂၆မှာလည်းဟဇရတ်အီဗရာဟင်အလိုင်ဆလမ်နဲ့ပတ်သက်တဲ့အချို့အကြောင်းအရာတွေပါရှိတယ်။အခုအဆောင်၂၈မှာလည်းဟဇရတ်အီဗရာဟင်အလိုင်ဆလမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေပါရှိတယ်။ဒီဆိုတာကအဆောင်မှာအလုံးရှိတဲ့ကဒီမျိုးတော့အရာပစံကျင်းဆိုပြီးတော့ကြာမတ်ဆိုတာကလုံးဝရောက်ရှိတာမဟုတ်ချင်ရင်ကြာမတ်ဆိုတာပြည့်မယ်ဆိုတဲ့အကြောင်းကိုတင်ပြတာလေအလောရှိမကကစံကျင်းဆိုတဲ့မင်းပါစီတော့အပ်တယ်ပစံကြရာဖြစ်စီတော့ဒီများကိုတတ်ထည့်ထူလုံးမူတယ်ပထမပိုင်းဖလဟာမီလာတိဝိကရာကလည်းပြီးတော့ဒုတိယကစံဖြစ်ခြင်းနဲ့ငါရှင်နဲ့ဒီလိုဝင်စီဝင်ထုတ်များကိုထင်ဆောင်ထင်ဆောင်ကြကုန်တော့ဒီများတိမ်များကိုတတ်ထည့်ထူလုံးမူတယ်ပဉ္စရိယာယုစရာမင်းသားစွာတိုက်ခတ်ကြတော့တော်လာလို့ရှားကြတော့ဒီအဲ့လိုပဲဒီတင်းမောများကိုတတ်ပြီးထူတော်မူပြီမင်းသားစွာဒီတိုက်ခိုက်တယ်ဆိုတော့ကမိုးရွာတော့မယ်မိုးရွာပြီးတော့ဒီတိုက်လို့ဆိုဒီကအေးအေးလေးတိုက်တယ်ခီးပြီးနေတာအဲ့လိုမျိုးဒီတိုက်ချင်းလို့ဆိုပြီးတော့လောစမကတန်းမရှိတဲ့ဖလ်မုကစီမာတီအမရာဒီကနေ့ကလောစမကတစ္ဆမ်ချင်းဆိုတာကအမိန်တော်အရာအရာဝတ္ထုများကိုဖွဲ့ဝေပြီးတော့လေးများတနည်းအားဖြင့်ကောင်းတဲ့တမန်တော်များကိုတပ်ပြည့်ထူတော်မူပြီးတော့အရာလေးခုကိုအလောင်းရှင်ဘက်ကကစံချင်းဆိုတဲ့ပြီးခဲ့တဲ့ကလည်းပြောတယ်အလားတော့အရာတစ်ခုကိုမင်းစုဖို့တော့ကစံချင်းဆိုရမှာလို့ကစံချင်းဆိုခြင်းဒီအဲ့ဒီကစံချင်းဆိုမှုကအနောက်မှာလာမယ့်အကြောင်းအရာကိုခိုင်မာစေဖို့အတွက်အလောင်းရှင်ဘက်ကကစံချင်းကဖြစ်တယ်အဲ့တော့အရှင်းမှာတင်ရမယ့်အရာတော့ကိုဒါကလေးနမှုဖြစ်စေတာဖြစ်တယ်တော့ဒီလေးခုကိုအလောရှင်မကစံချင်းနဲ့ကျင်းစုပြီးတဲ့နောက်ပိုင်းမှာတတ်တည်ထူပြီးတဲ့နောက်ပိုင်းမှာအလောရှင်မကအမှုရှိပြာမတ်ဆိုတာကတော့မလွဲမပြေရောက်ရှိလာတဲ့အရာဖြစ်ပါလေ။ရှင်းရဲမှာအလောရှင်မကအမှုရှိတဲ့ဘဖီအမ်ဝါလီဟက်ကူလ်ဆာအီလ်ဝလ်မဟရူဒီကနေ့ပြောမတ်တကီကရေရှင်ခုကိုတင်ရတယ်။အီမန်ရှင်မတ်တကီကတော့သုထမှာလာရောက်ပြီးတောင်းရန်ရဲ့ပုံပုံတွေကိုလည်းလူကန်းနဲ့လာရောက်တောင်းရန်မှုမပြုတ်တဲ့လူကိုလည်းလူကန်းနဲ့ဒီဘက်ကပုံပုံနှမျိုးရှိတဲ့ညောင်လုံးကလူသားတဲ့ပုံကိုအဆိုးကြတော့လေမဇက်ကလည်းဖွင့်တောင်းမှုကလွဲမှုလေဖွင့်ပြီးတော့မိမိကအခက်ခဲကိုတင်ရလို့တောင်းနေတယ်အဲ့လိုလူကလည်းအိမ်မက်ရှင်တွေကမတက်ကြီးတွေကလူသားတွေအဆိုးပုံကိုရှိတယ်အခက်ခဲရှိလားဆိုတော့အခက်ခဲရှိတယ်ဒုက္ခရောက်တယ်ဒါပေမဲ့လူတွေရှိမှဖွင့်ပြောပြီးတော့အကူညီတောင်းမှုအတွက်ပြောမထွက်တဲ့ပုံကိုလည်းရှိတယ်အဲ့လိုပုံကိုကလည်းရှားချင်ပြီးတော့အိမ်မက်ရှင်တွေကမတက်ကြီးတွေကလူသားမှုလိုအပ်တယ်ဒီအရှင်ကမတက်ကြီးတွေကအရှင်ဖြစ်တယ်တောင်းရတဲ့လူကလည်းလူသားနဲ့မတောင်းရတဲ့လူကိုလည်းလူရတယ်။မြောင်ဆုံးကလူသားတဲ့လူပဲ။ရှေးအရက်မှာလောရှိမကအမည်ရှိတဲ့ဟလ်အတာကဟဒီသ်ုဘိုင်ဖီအီဘရာဟီမ်အလ်မုကရမီ။ဒီကနေ့ဟဇရတ်အီဗရာဟီမ်အလိုင်ဆာမ်အကြောင်းကိုတင်ပြတယ်။ကုရ်အန်ကနေရာတော်တော်များများအဲ့အကြောင်းကိုတင်ပြတယ်။ဒီမှာတင်ပြတာကဟဇရတ်အီဗရာဟီမ်ရှိဘုရားဖရစ်တာတော်ဘာနာလေ။အကြောင်းနှစ်ခုနဲ့လာတဲ့ခုကတားယောက်ျားနဲ့အလ္လာဟ်ရှိနေမယ်။ဟဇရတ်အစ္စမာအီလ်ရှိနေမယ်ဆိုတဲ့ရင်းကောင်းပြီးမှုနောက်တစ်ခုကဟဇရတ်ဘုဒ္ဓအလိုင်ဆာမ်ရဲ့အမျိုးသားတွေကလိန်ဘူးဆက်ဆံတဲ့အပေါ်မှာအလ္လာဟ်ကအဇာပ်ပြုလို့ကရောက်ရှိလာတယ်ဆိုတဲ့အကြောင်းကိုတင်ရတယ်။ရှေးအရက်မှာလောရှိမကအမည်ရှိတဲ့ဘဖီမူဆာ is our son now we are feel out the sultan of the world ဒီကနေ့ပြီးတော့ရှေးအရက်ဒီမှာကောင်းအုပ်စုတွေနဲ့ပတ်သက်တဲ့အကြောင်းကိုတင်ရတယ်။ဒီပုံပုံလေးကိုအလ္လာဟ်ကအရင်ကနေဆိုတာနဲ့တင်ရတယ်။အဲ့ဒါကိုတင်ရတဲ့အကြောင်းကကျွန်တော်တို့ကအဲ့ဒါကိုတည်ပြီးတော့သင်ခန်းစာယူလို့ဖြစ်တယ်။ဒီမှာတင်ရတော့ကဖီရောင်ရဲ့အုပ်စုတွေကတော့ကရင်နစ်ပြီးတော့ဖျက်ဆီးလိုက်တယ်။အဲ့ဒီတိုင်းမှာအဇတ်ဒီဟူဒ်အလိုင်ဆလမ်ကောင်းမြတ်အားကိုကြတော့အလောရှင်ကလေချမ်းချမ်းတိုက်ပြီးအလ္လာဟ်ဖြစ်စီလိုက်တယ်အဲ့လိုဟာဇတ်ဆွာလေးလည်းဆိုကကောင်းပြီးသမုဒ္ဒမူဒါတွေကိုကြတော့အလ္လာဟ်အလုံးမထာမကျဲအောင်နဲ့ပြင်းထန်တဲ့အတန်ကြီးတစ်ခုကိုပေါ်ထွက်စီပြီးတော့သူ့ကိုဖြစ်စီလိုက်တယ်ဟာဇတ်နူအလိုင်ဆလမ်ကအမူဒါတွေကိုကြတော့ရေနွားမှုပြီးတော့အားလုံးကိုဖြစ်စီလိုက်တယ်ဘာကြောင့်ဖြစ်စီလဲဆိုအကြောင်းအတစ်ခုပဲနဗီကအမိကလက်မခံဘူးနဗီပေါ်မှာအီမန်ပြုဘူးအလ္လာဟ်ရဲ့ကျမ်းပေါ်မှာအီမန်ပြုတဲ့ပုံမှာအလ္လာဟ်ကအားလုံးကိုဖြစ်စီပေးခဲ့တယ်ရှိအရက်မှာလောရှင်ကအမည်ရှိတယ်။ဝတ်ဆမာအဘနိုင်နာဟာဘီအိုင်ဒီဝအင်နာလမူစီအူ။ဒီကနေ့လောရှင်ကပြောတယ်။မိုးကောင်းငင်ကိုတဲ့။ကုဒရတ်ဘော်နဲ့ကာဇင်လာပြီးအလ္လာဟ်ရဲ့တောကတ်တော်နဲ့
ပန်းစင်းတာပြီးတယ်အဲ့ဒီဘိုးကောင်းကြီးကိုအလကပန်းစင်းတာအဲ့ဒီဘိုးကောင်းကြီးကနေပြီးတော့မိုးရေတွေကိုရွာသွန်းစီတယ်မိုးရွာချစီအဲ့လိုမိုးတွေကရွာသွန်းလိုက်ပြီးမိုးရွာချလိုက်ပြီးဆိုလို့ရှိရင်လူသားတွေကစားဖို့နေတဲ့ချောင်းလေတာတွေပြည်လေတာတွေပေါက်ကတိနဲ့ထွက်လာမယ်စားစားတွေထွက်လာမယ်ပြည်နေမှုတွေနဲ့သူကြုံပြရမယ်စံစားရရှိရတဲ့အလောင်းရှိတဲ့ကောင်ရှိတယ်ဝမင်ကုလ်ရှိုင်ခလကနာဇောဂျိဒ်လအလကုမ်တဇကရူတဇကရူဒီကနေ့အလောင်းရှိတဲ့ကတိကရအလောင်းရှိမြက်ကားတဲ့မိမိကပန်းသိမှုကနမူနာကိုတင်ပြတယ်အလောင်းရှိမြက်ကငါအရှိမြက်ကအရာနဲ့အရာနဲ့ကိုပစုံပစုံစီပါစင်းတယ်အချူပါစင်းအမဲလည်းပါစင်းတယ်အလဲပါစင်းအမောင်လည်းပါစင်းတယ်အချူပါစင်းအခါလည်းပါစင်းတယ်ယောက်ျားပါစင်းအလို့တမီလည်းပါစင်းတယ်အီမန်ရှင်ကိုပါစင်းတယ်ကာဖီအီမန်မရှိတဲ့သူကိုလည်းပါစင်းတယ်ဘာကြောင့်ပါစင်းရတာလဲဆိုရင်ဒီလိုပါစင်းတဲ့အရာတွေကြည့်အလ္လာဟ်ရဲ့ကုဒ္ရတ်ကိုသိရှိဖို့အတွက်ဖြစ်တယ်ချေဆူရာကဆူရာတ်တူရ်ဖြစ်တဲ့တူတောင်းဂါနာဖြစ်တယ်وطور وكتاب المسطور في رق المنشور والبيت المعمور والسقف المرفوع والبحر المسدود تيغان الى الله سبحانه يا ناغو نپتبو قسم چينه چيميرو الله سبحانه امين سي ده نمبر 1 الله سبحانه قسم لينا گا تور تاوے قسم نے پیرو ییدا بھی پھت دو چنگن دو کو تتی جو دو مو ائی چنگن گا پھٹ نا رو سا یت دو ما پھٹ نا رو سا یت دو ما ییدا لے ائی ییدا لے چے ائی چاؤ یا دو ما الله سبحانه گا تتی جو دو مو لے အဲ့တော့ဘိုက်တူလ်မာမူဘိုက်တူလ်မာမူကျောင်းတော်ကိုတက်တင်ချင်တယ်ကျွန်တော်တို့ဒူနီယာကဲ့ဒီပေါ်မှာဘိုက်တူလ်မာရှိတဲ့ကာဘာကျောင်းလို့ရှိတယ်အဲ့ကာဘာကျောင်းတော်ရဲ့တဲတဲ့အပေါ်တက်သွားတဲတဲ့ဘိုးကောင်ဘိုးကောင်ရှင်ခုနကရောက်ပြီဆိုအဲ့ပေါ်မှာကာဘာကျောင်းတော်လိုမျိုးကျောင်းတော်ကိုပူရှိတယ်အဲ့ဒီကျောင်းတော်ကနေကဘိုက်တူလ်မာမူလို့ခေါ်တယ်လူသားတွေကဒူနီယာကဲ့ကာဘာကျောင်းတော်မှာဒူနီယာမျိုးမှာရှိတဲ့ကာဘာကျောင်းတော်ကိုဣဘာဒတ်အဲ့ဒီမှာတော့ဣဘာဒတ်လုပ်တဲ့တဝက်တွေဖရစ်စတာတွေကျတော့အဲ့ဒီဘိုက်တူလ်မာမူမှာတဝက်တွေနေအဲ့တော့ပြရတဲ့ကိုဖရစ်တာဘုခွန်နဲ့ကောင်းကတော့ဝတ်လို့ပထမဦးဆုံးဖရစ်တာခေါ်တော့တော့ဝတ်လို့လေတော့ဝတ်လို့ပြီးပြီဆိုသူ့အလဲကကြာမနေရောက်တော့မှနော်ခါကြာမလာတော့အလောအလာများပြတဲ့ဖရစ်တာတွေကလည်းအလာဖန်ဆင်းတာအဲ့ဒီဘိုင်ဘယ်မှာဟိုကျောင်းတော်မှာနော်ရှင်ကတတ်တည်ထူတော်မူတယ်လို့ရှိရဲမှာနော်ရှင်ကအမင်းကြီးတဲ့ဝတ်ဆက်ဖီလ်မာဖူးမြင်းဆွင့်လာတော့အမိုးကိုတတ်တည်ထူတော့မိုးကောင်းကြီးကိုနော်ရှင်ကတတ်တည်ထူတယ်ဝယ်ဘာဟာရီမက်စဒူလ်ပြေရှာနေတဲ့သမုဒ္ဒရာကြီးပြည်နယ်သမုဒ္ဒရာကြီးကိုတတ်တည်ထူတော်မူနေ။အဲ့တော့ခုအလောင်းရှင်မြတ်ကတတ်တည်ထူပြီးတဲ့နောက်မှာအလောင်းရှင်မြတ်ကအမင်းရှိတယ်။ဘာကုတော့အရာကိုတတ်တည်ထူရဲထူပြီးတော့လာဘာမင်းရှိတယ်ဆိုအင်နာအာဇာဘရဘ်ဘီကလဝါကေမௌရှာအိကန်နဲ့ငါအရှင်မြတ်ကအတင်လို့တဲ့အရှင်သခင်ရဘ်ကအဇာဘ်ကမௌရှာကြာရောက်လာမှာဖြစ်တယ်ဆက်ရောက်လာမှာဖြစ်တယ်။မာလဟူမင်ဒါဖီမာလဟူမင်ဒါဖီအလ္လာဟ်ရဲ့အဇာဘ်ရောက်လာပြီဆိုရင်အဲ့ဒီအဇာဘ်ကိုတားဆီးပေးမဲ့သူမရှိဘူးအလ္လာဟ်ကအဇာဘ်တားနိုင်တဲ့အားပါဝင်ဘလို့မှမရှိအလ္လာဟ်ကအဇာဘ်ရလာပြီဆိုရင်အဇာဘ်ကလုံးဝကြောက်ရွံ့လာမှာဖြစ်တယ်။ရှီအာယတ်မှာအလ္လာဟ်ရှင်ကအမည်ရှိတယ်။ Islauha fasbiru wa la tasbiru sawa'un alaykum innama tujzauna ma kuntum ta'malun ဒီကနေ့ပြီးတော့အလ္လာဟ်ရှင်ကတင်ပြတယ်။ဒုနီယာမှာလူသားတွေကအခက်အခဲတစ်ခုဖြစ်တယ်ဒုက္ခတစ်ခုဖြစ်တယ်ဆိုရင်ငိုယူပြီးအလ္လာဟ်ထံမှာတောင်းပန်လိုက်တယ်။တောင်းပန်လိုက်တယ်ကပငားလာတဲ့အခါကျရင်သူကဒုက္ခကလည်းလွတ်မြောက်မှုပေးလိုက်ဒါဒုနီယာကကိစ္စကဒုနီယာမှာဖြစ်တယ်ရှိတယ်အာကြက်ပြောက်သွားတဲ့အခါကျရင်အာကြက်ကဆက်ဆက်မပုံနဲ့တော့ဒုနီယာပုံစံမဟုတ်တော့ဘူးတဲ့အလကဂျဟန္နမ်ကိုဂျဟန္နမ်တဲ့လေအဲ့ဒီစီဆော်ဘလုံးနိုင်လေဂျဟန္နမ်နဲ့ထဲမှာခံနိုင်လေဂျဟန္နမ်နဲ့ထဲမှာမခံနိုင်ရအလကျွန်တော်မခံနိုင်ဘူးကျွန်တော်ကိုထုတ်ပေးပါဆိုလို့အော်ဟိနေမယ်တောင်းပန်နေလို့ဆိုရင်အဲ့ဒီစီကျရင်အလကသူကတောင်းပန်မှုကိုလက်ခံမှာမဟုတ်ဘူးတောင်းပန်ခြင်းကမတောင်းပန်ခြင်းကခံနိုင်ခြင်းကမခံနိုင်ခြင်းကအတူတူပဲအလဂျဟန္နမ်နဲ့မှာဒီပုံပုံလေးကိုထည့်ထားမှာအားလုံးလို့ဆိုတာသူတို့ဒုနီယာမှာလုပ်ခဲ့တဲ့လုပ်ရက်တွေအစားပဲဖြစ်ပါလေ။ရှေးအရက်မှာလောရှိမြတ်ကအမည်ရှိတဲ့အင်နလ်မုတ်တကီနာဖီဂျန္နာတင်ဝနာအီဖာကီဂျီနာဘီမာအာတာဟူရဘ်ဘူဝဝကာဟူရဘ်ဘူအဇာဘ်အလ်ဂျဟီမ်။ဟိုဒီကနေပြီးတော့မုတ်တကီနီနဲ့ပတ်သက်ပြီးအချမ်းမတင်ရတယ်။မုတ်တကီနီကဂျန္နတီကအိမရှိပြီးဝါရီအိမရှိမုတ်တကီနီကဂျန္နတ်ထဲမှာရှိနေမယ်။ဂျန္နတ်ကနေမတ်တီထဲမှာရှိနေမယ်။သူတို့ကပျော်ရှင်မှုတွေထဲမှာရှိနေတယ်အလောရှိမှာသူတို့ကိုဆုလက်တွေနေမှတ်တွေချင်းနေတယ်အဲ့ဒီဘက်မှာသူတို့ပျော်နေနေတယ်ပြီးတော့ဒီဂျန္နတီဒီကရပ်အနည်းအားဖြင့်တော့ရပ်ကဂျဟန္နမ်ကနေပြီးတော့ဒီဂျန္နတီဒီကိုလွတ်မြောက်အောင်ကယ်တင်လိုက်တယ်ပြီးတော့အလောရှိမှာကအမင်းရှိနေတယ်တဲ့အတင်းတို့စိတ်ကြိုက်အရာတော်ပြန်ပြီးတော့စားကြတောက်ကြဆိုပြီးတော့အမင်းရှိနေတယ်ဒီလိုမျိုးနေမှတ်တွေရနေခြင်းကတော့သူတို့ဒုနီယာမှာလုပ်ခဲ့တဲ့ကောင်းမှုတွေအစားပဲဖြစ်တယ်ပြီးတော့ဂျန္နတီဒီကိုအလကထိုင်မှုနေရာတွေဆင်နေတယ်အဲ့ထိုင်တဲ့နေရာတွေကစနစ်တကျစီတန်းပြီးတော့ခင်းကျင်းတာမှဖြစ်တယ်။ပြီးတော့ဒီဂျန္နတီတကူအလ္လာဟ်ကမျက်စိကြည့်ပြီးလာပါတော့ဟိုကညာလူတွေနဲ့လည်းနေကထင်းရပြီးမှဖြစ်ပါလေ
ရှင်းအဲ့မှာလောက်ရှိမဲ့ကအမင်းရှိတယ်အမ်ရင်းဒွန်ကဇာဘီရဘ်ဘီကအမ်ဟူမုလ်မုဆိုက်တီရူဒီကနေ့ပြတော့တင်ပြတာကကျွန်တော်အရှင်းမလာတွာရစ်အကြောင်းပါပြီးအခုဒီအရောပြန်ဆက်တယ်ဒီမှာတွာရစ်ကပုံကူဒီကအမင်းပြောကြတယ်အလောရှိမြတ်ကငါတို့ထဲကနေပြီးတော့ချမ်းသာကြွယ်ဝတဲ့ဥစ္စာမျိုးရှိရှိတယ်ရာဘူးအာလာကြီးတယ်အဲ့လိုအရှင်ဟွာရှိတဲ့လူကအလ္လာဟ်နဘုတ်ပြရမယ်နဗီပြည့်နဲ့ခိုင်းတာမှာဆိုသူကပြောအဲ့ဒါလည်းသူတို့ပြောတယ်။ဘာလဲအတင်လို့ထားအလ္လာဟ်ရဲ့ရဟမတ်ရဲ့ခဇာနာအတင်လို့လက်ထဲမှာလားအဲ့တော့ဘလူကလက်ထဲမှာအလ္လာဟ်ရဲ့ရဟမတ်ရဲ့ခဇာနာအလ္လာဟ်မထည့်တာရဟမတ်နမျိုးရှိတယ်ပြောတယ်မနေ့ကရဟမတ်အထူးရဟမတ်ကဘာလဲနဘုတ်အစိမင်းလို့ရဟမတ်အဲ့ဒီရဟမတ်ကအလ္လာဟ်လက်ထဲမှာပဲအဲ့ဒီတိုင်းပဲတာမာအဲ့ဒီနဘူတ်နဲ့ရှင်နေမှာဆိုရင်လည်းနေသွားရာမတိအာမလို့ခေါ်တယ်အာမလာမအဲ့ဒါကကျွန်တော်တို့ကစာအုပ်နေပြည်တဲ့ချင်းလူအချက်တွေဒါတွေအားလုံးအလတ်အားလုံးကိုစီစဉ်ပြီးတော့စီမံပြီးတော့အားလုံးကိုချင်းတယ်အဲ့ဒီချင်းချင်းမှုကိုလည်းအတင်လို့ကလက်ထဲမှာအလာမထည့်ပါဘူးဆိုရင်အဲ့ဒါကိုပြီးတော့တန်မိုးကြီးတဲ့အစင်မြင့်တဲ့နဘူတ်ရဲ့ဒီရာမတ်အလတ်အတင်လို့ကလက်ထဲမှာထည့်လာမှာအဲ့တော့ဒီကနေ့ပါတိရလို့ဆိုနဘူတ်ဆိုတာရေးောက်ပဲလို့ပြီးတော့ပေးရတဲ့နေရာမှာအားလုံးသဘောတူတဲ့ဒီမှုကိုပေးလိုက်ပါဆိုရေးောက်ပဲနဲ့တင်မြောက်ကတော့ရာဟုထဲမှာနဘူဝတ်မပေါင်းလုံးယူပြီးစူးစမ်းပြီးရာဟုယူရတဲ့ထဲမှာလည်းနဘူဝတ်မပေါင်းနဘူဝတ်ဆိုတာအလ္လာဟ်ရဲ့သဘောဆန္ဒနဲ့အလ္လာဟ်ဘလူကိုနဲ့တက်လဲရေးချယ်တင်မြောက်တဲ့ရာဟုပဲရှင်းအဲ့မှာအလ္လာဟ်ရှင်ကအမည်ရှိတဲ့ဝတ်စဘီလီဟုတ်နီရဘ်ဘစ်ဖိုင်နကဘီအာယူနနာဝဆဘဘ်ဘီဟမ်ဒီရဘ်ဘစ်အီနာတကူဝမင်နလ်လိုင်လ်ဖဆဘဘ်ဝအစ်ဒဘာရန်နူဂျူမ်ဒီကနေ့ညတော်မူဒီဆလ္လာဟူအလัยဟိဝဆလမ်တာဝန်နဲ့ကုလပတ်တူချင်ပြတယ်အခုကပါလေအလောရှိမကအမင်းရှိတယ်မိမိကအရှင်တကယ်အမင်းအပေါ်မှာဆော်ဘလုတ်ပါအလောက်အမင်းလာပြီဆိုရင်ဆော်ဘလုတ်ပါတဲ့နောက်တစ်ခုကအချိန်တုံးနေပါအလောရှိမကဟန်တယ်ချီမွန်တော်ကလာကူပါတက်စဘီအလောရှိမကတန်ရှင်းစင်ကြယ်မှုကိုဖောက်မှဖွင့်ဟပြောဆိုနေတာတော့တမန်တော်ကဆော်ဘလုတ်ခိုင်းတာကဘာကြောင့်အလောရှိမကအမင်းရှိတာကငါကအရှိအကျူအရှုတော်ကအောက်မှာငါကထင်းထင်းဆောင်းဆောင်းမှုအောက်မှာအတင်ရှိတယ်အတင်ကိုမလို့မုန်းသည်ပြပုပ်ကူတွေရညှိုးထားတဲ့ပုပ်ကူတွေသူတို့တွေကအန်တရကနေပြီးတော့အင်းဘာမှမစွေးနေတဲ့အတင်းကိုသူဘာမှထိခိုက်နေနေအောင်ပြုလုပ်လို့ရမှာမဟုတ်ဘူးအတင်းသူတို့ကဒီင်းကဲစကားတွေပြောတယ်အဲ့ဒီမှာသူတို့လက်မခံဘူးလားဒါလည်းပြဿနာမရှိအတင်းလောက်ကမဲ့အလုကအလကဲဇီကစ်ထဲမှာအချိန်တုံးနေမှာအလကဲဇီကစ်တို့ချင်းနေမှာအတင်းမွေးလျော်ပြီးနေလိုက်ပါအခုကဆော်ဘလုတ်ခိုင်းတဲ့ဘလူတွေဘာကြီးပဲပြောနေပါစေဘလူဘတ်တုံးမြန်နေပါစေအတင်းဘာမှအိပ်ပေါ်မှာတော့ကမပြတဲ့အတင်းကိုဘီလူတူဦးပြောက်ကမှထိခိုက်အောင်မလုပ်နိုင်ဘာကြောင့်အလကူလည်းထင်းနေတာအဲ့တခုအတမလောကအလုကတမနာပူဆရဲအလုဒါရောတမနာလုံးနေရနောက်တဲ့အလုတခုကလူတွေလက်မခံရတဲ့ပြဿနာမရှိအတင်လောကမှာဒုတိယအလုကပါလေအလ္လာဟ်ရဲ့ဇီကစ်လုပ်ခြင်းအလောရှင်ရဲ့အလောရှင်ရဲ့ကိုချီးမွမ်းထောပနာပြုခြင်းနဲ့အလောရှင်ရဲ့တန်ရှင်းစင်ကြဲကြောင်းကိုဖွင့်ဟပြောဆိုတဲ့အလုကိုအချိန်တုံးနေမှာလောကပဲနံပါတ်1အချိန်ကထိုင်ဝဲနေကနေထားတဲ့အခါအဲ့လိုပဲဒါဟုတ်နှပါဆိုဒါဟုတ်အချိန်ထားတဲ့အချိန်အဲ့ဒီအချိန်မှာအလောရှင်နဲ့နံပါတ်2ပြီးတော့ချီးမွမ်းငံဖွင့်နေရမယ်ဒုတိယအချိန်ကညကအချိန်ညဆိုတာကမဂရိဘ်ကစပြီးတော့နောက်ပိုင်းကညဆိုတော့အချိန်တစ်ချိန်ပါသွားမယ်။မဂရစ်အချိန်နဲ့အရှာအချိန်ပါသွားမယ်။အဲ့လိုပဲကျေတာရီပျောက်ကွယ်သွားတဲ့အချိန်ကျေတာရီပြောင်းဝင်တဲ့အချိန်တို့ကဖတ်ချက်အချိန်ရောက်ပြီဆိုရင်ကျေတွေကတပြည့်ပြည့်တပြည့်ပြည့်ပြန်လောက်သွားမယ်။အဲ့တော့ဖတ်ချက်အချိန်ရောက်ပြီ။အဲ့ဒီအချိန်ဒီမှာအလောရှင်မြတ်ကိုဒရိယာတတ်တဲ့လူတို့အလောရှင်မြတ်ကိုချီးမွမ်းတဲ့လူအလောရှင်မြတ်ရဲ့တသမီတရှိစင်ရဲ့မှုကိုဖွင့်ဟပြောဆိုတဲ့အလုပ်ကိုလုပ်ပါ။ရှေးဆူလာကဆိုးတော့နတ်ဂျမဖြစ်တဲ့ကျေတာရီကဏ္ဍပြည်ဒီစူရာကအစမှာငတ်ကြမစရစရုံးပါရှိတဲ့ဒီစူရာကိုလည်းစူရာတော်ငတ်ကြမစရအမိပြလာကြည့်တယ်။အဲဒါမှအလောရှိမကအမိရှိတဲ့ဝန်ငတ်ကြမဤစားဟောမာဒလာဆွာဟီဘူကွန်ဝမာဒဝါဒီကနေ့ပြီးအလောရှိမကကျေကိုစက်တေထူပြီးတော့အဆက်ပြေပြီးအလောရှိမကအမိရှိ။အဲ့ဒီကျေကတော့အချိန်ရောက်ပြီဆိုသူကပြန်ပြီးတော့ပျောက်ကွယ်သွားတယ်ကျေဝင်သွားတယ်။ပြီးတော့အလောရှိမကအမိရှိတယ်။ဘာကြောင့်ဒီလိုကျေတဲ့အလောရှိမကနိုင်ပြီးတော့တက်တည်ထူပြီးတော့ပြောရလဲဆိုရင်အာရဗိကအစင်လာတူရှိတယ်အာရဗ်ပုဂ္ဂိုလ်တွေကသူတဲကန်ကသူတဲကန်သားမှာပြေးသွားပြီဆိုတဲ့ခါကြပြီဆိုသူကလမ်းကိုကျယ်ဝကြည့်ပြီးတော့တတ်မှာဟိုကျွန်တော်တို့ပင်မောင်းတဲ့လူတွေလမ်းကြီးကဘယ်လမ်းကဘယ်သွားမလဲဘယ်ရောက်မလဲသိချင်သူကျယ်တွေကိုကြည့်အဲ့ဒီတိုင်းပဲသူတို့ကလည်းအာရဗ်ပုဂ္ဂိုလ်တွေကလည်းကျယ်ဝကြည့်တော့လားကျယ်ကိုတက်ဆန်ကြည့်ပြီးတော့တက်တည်ထူပြီးတော့လုပ်ကြည့်အဲ့တော့ကျယ်ကလမ်းပြအဲ့ဒီလမ်းအပိုင်းလျှောက်သွားရင်သူသွားကျင်တဲ့ဘာနိုင်သူသွားကျင်တဲ့လမ်းကိုရောက်အဲ့ဒီတိုင်းပဲတမန်တော်ကအလောရှိနေတဲ့မနိုင်ရတမန်တော်ကလည်းတမန်တော်ကအလကားတဲ့ဒုနီယာကလည်းလမ်းနိုင်ရဘူးတော့ဒုနီယာကလမ်းနိုင်ရဘူးတော့ကျေလို့ရှိတယ်အဲ့လိုပဲဒုနီယာကအာခိရတ်ကိုတဘောလာတာမှာမင်္ဂလာနဲ့လမ်းစဉ်ပေါ်မှာရှောက်လာနိုင်ဖို့ဟိဒါယက်ပြဖို့တမန်တော်ကအလကားဟိဒါယက်ကဖတ်ချက်အဖြစ်ဟိဒါယက်ကကျေတာရည်အဖြစ်နဲ့အလောရှိလက်ကဆင်းလို့လိုက်တယ်အဲ့တော့ကျေကလည်းသူပြောတဲ့လမ်းမိသွားလို့ဆိုတာမရှိဘူးကျေကကျေပတ်နိုင်
ဘာဝသူကသူ့အလကဘယ်လမ်းကြောင်းကနေကျဲထွက်မယ်ကျဲဝင်မယ်ကျဲသွားမယ်တမတ်တာအဲ့ဒီတိုင်းသူသွားတယ်အဲ့ဒီတိုင်းမတမန်တော်ဘူးလေအလားတမတ်တာလည်းလမ်းစဉ်အတိုင်းတမန်တော်ကသွားတယ်အဲ့လိုတမန်တော်ရှောက်တန်းရင်လူတွေကိုဟိတားကြီးကိုကြားတာရင်တမန်တော်လမ်းမြေသွားတယ်ဆိုတာလည်းမရှိလမ်းမသွားတယ်ဆိုတာလည်းမရှိဘူးလမ်းလွဲသွားတယ်ဆိုတာလည်းမရှိအဲ့ဒါကြောင့်ကျွန်တော်တို့ကတမန်တော်ကြီးဆလ္လာလာဟူအလัยဟိဝါဆလ္လမ်ရဲ့လမ်းစဉ်အတိုင်းမှာကျွန်တော်တို့ကရှောက်ကြမယ်နောက်တော့ကျဲဆိုတာအချင်းအကန့်တတစ်ခုတော့ထွက်လာတယ်အမြဲတမ်းတော့ထွက်လာတာပေါ့ခဏတာတော့ထွက်လာတယ်ပြီးသူကပျောက်ကွယ်သွားတယ်ဒုနီယာပေါ်မှာဒုနီယာကမြင်ပြီးမှသူ့ကိုမမြင်ရဘူးပြီးသူအချိန်တစ်ခုရောက်ပြန်ထွက်တယ်ပြန်ပျောက်အဲ့ဒီတိုင်းလေတမန်တော်ကလည်းဒုနီယာကိုလွတ်လိုက်တာထာဝရအတွက်လွတ်လိုက်တာပေါ့အမြဲတမ်းအတွက်လွတ်လိုက်တာအဆုံးမရှိတဲ့ဘဝတော့လွတ်လိုက်တာပေါ့အချိန်ကာလတတ်မှတ်ချက်တစ်ခုအတွက်လွတ်လိုက်တာအချိန်တူတူအတွက်လွတ်လိုက်တာအဲ့တမန်တော်ဇင်ဒဂီရှိနေတဲ့အချိန်မှာတမန်တော်ထံကအထူးခံစားဘူးအဲ့ဒါကအဲ့ဒီအချိန်မှာတော့ကာဗီလိုရှိတဲ့အဲ့ဒီအဲ့ဒီခေတ်မှာရှိတဲ့ပုဂ္ဂိုလ်တွေဆိုတော့အတေလုပ်ကထာမှာတမန်တော်နှစ်ဘလောက်ရှိလဲဥပမာ20 30 40 63နှစ်တည်းရှိလူဘဝကက23နှစ်ရှိအချိန်တို့တို့လေးပဲအဲ့ဒီအချိန်တို့တို့အတွင်းမှာအတေလုပ်ကအတူတူရှိနေတယ်အတေလုပ်အီမန်လူလိုက်နဗီကစကားကိုနားထောင်ပြီးအကျိုးခံစားတယ်ဒုနီယာမှာလည်းအောင်မြင်ပါမယ်အာခရတ်မှာလည်းအောင်မြင်တော့မှာတမန်တော်ကအမြဲတမ်းရှိမှာလို့အချိန်တစ်ခုရတမန်တော်ဒုနီယာကအမြင်ကလည်းအလောက်ရှိတဲ့ကမော့ဘီဘူးအလားဖယ်လိုက်မှာပတ်သားလုံးလိုက်မှာအဲ့ကိုပို့လိုက်အဲ့ကျွန်တော်တို့ကလည်းကျွန်တော်တို့ကအရှိမပါစီတမန်တော်ကဘဝရှိတယ်တမန်တော်ဇင်ဒဂီမှာဘယ်ပုံစံနဲ့နိုင်ခဲ့လဲဘယ်ပုံစံဘလို့ဆက်ဆံခဲ့လဲတာနာကပြရပုံစံကိုတမန်တော်ပြခဲ့တယ်အဲ့ဒါဒီတာနာပဲကျွန်တော်တို့ကလည်းတမန်တော်ရဲ့ဘဝပုံရိပ်ကိုကြည့်ပြီးတော့ကျွန်တော်တို့ရဲ့ဘဝကိုလည်းပြဆောက်ရမှာဖြစ်တယ်ပြီးရှေ့မှာဆက်တင်ကြတယ်တမန်တော်သားတို့ကခုမိတ်ကြတယ်ပြောဆိုတယ်လောက်ကန်တယ်တမန်တော်ကပြောဆိုလောက်ကန်မှုအလုံးစုံကမိမိရဲ့သဘောဆန္ဒအတိုင်းလုပ်နေတာမဟုတ်ဘူးတဲ့ဖန်ဆင်းရှင်ရပ်ကအမိတ်အတိုင်းအတတ်ရဲ့ဝန်ကြီးအတိုင်းတမန်တော်ပြောနေတာတမန်တော်လုပ်နေတာတမန်တော်ခိုင်းတယ်တမန်တော်ကလုပ်ရတဲ့ကဝဟီပေါ်မှာအခြေခံတယ်အဲ့တော့ဝဟီကလည်းမျိုးရှိတယ်ဝဟီတခုကပါလေအလ္လာဟ်ကတခုခုပြောပြီးဆိုရင်ဇကလုံးကိုလည်းအလ္လာဟ်ကပို့ပြီးတယ်အဓိပ္ပာယ်ကိုလည်းပို့ပြီးတယ်စာတော့ကိုလည်းပို့ပြီးတယ်အဓိပ္ပာယ်ကိုလည်းပို့ပြီးတယ်အဲ့ဒါကတော့ကုရ်အာန်ဖြစ်တယ်ကုရ်အာန်ဒီလည်းဝဟီပဲကုရ်အာန်ကိုလက်ခံမှလည်းတာဝန်ပဲကုရ်အာန်ဒီကျွန်တော်တို့အထောက်ကကုရ်အာန်ဒီကျွန်တော်တို့ရဲ့ဘဝကိုအောင်မြင်မှုကမှတ်ချက်ပဲအဲ့ဒီမှာနောက်ထပ်ပုံစံတစ်မျိုးပဲရှိတယ်အဲ့ဒီဝဟီကဓာတ်ရိုက်တမန်တော်ကနှလုံးသားထဲမှာအတားထည့်ပြီးအဲ့ဒီမှာ finish တာကိုတော့နှလုံးသားထဲမှာအလ္လာဟ်ကမိမိမိခြင်းအကြောင်းအရာကိုလာကပြောပြတယ်အဲ့ဒီအကြောင်းအရာကိုတမန်တော်ကမိမိကစကားလုံးနဲ့ဒုတိယကိုပြန်ပြပြတယ်အဲ့ဒါလည်းဝဟီထဲမှာပါတယ်အဲ့ဒါလည်းကျွန်တော်တို့အီမာန်ပြုကြမှာအဲ့ဒီဟာလည်းအဲ့ဒီပေါ်မှာလည်းကျွန်တော်တို့ကလိုက်လာခြင်းတုံးကမှာအဲ့ဒါကျွန်တော်တို့ရဲ့အတုံးတော့မှာဟာဒီသ်လို့တုံးတယ်ဆွန်နတ်ဆိုပြီးတော့တုံးတယ်ဒီနှစ်ခုလုံးကကျွန်တော်တို့တော့အထောက်အထားပဲဒုနီယာအာခရတ်အောင်မြင်မှုကမှတ်ချက်ကကုရ်အာန်ဟာဒီသ်ကုရ်အာန်ဆွန်နတ်နဲ့ကျွန်တော်တို့ကဘဝတွေကိုတိုင်းပါတယ်ရှေ့အရမှာလောရှိမဲ့ကအမေးကြီးတယ်အလ္လမဟူရှဒီဒ်လ်ကွာဇူမီရာفاستوى وهو بالافق الاعلى تيغان ابن تيغارا كا مشرق دي كا سورغا دي كو تيغارا هي مشرق دي ازا جبرائيل عليه السلام لا لورا كي پونجا ره تمانو شي كو دارا لو شي ايرو پرو كا سو ده تمانو سو دا پرو شي مي پونجا نه لا ره توب كو بيان يوك دا ارا دي تمانو فيت كه ممي كه دي الله بك سي لو ده فرشتا دا برو تي نايم لا سو ده مي پون مي تو كه اپي كو دا پي بي ده تمانو كه زندگي ما تمان ازا جبرائيل عليه السلام မူရင်းပုံစံနဲ့လက်ချက်လေးတွေကျွန်တော်တို့လူပုံစံနဲ့လာတယ်ဒါတမန်တော်အရှိကမိမိကမူရင်းပုံစံအတိုင်းနဲ့ပရိစ္ဆာပုံစံအတိုင်းလက်ချက်လာခဲ့တယ်လက်ချက်မြင်ခဲ့တယ်တခြင်းကတော့တမန်တော်ကိုယ်တောင်းဆိုခဲ့တာတောင်းဆိုတဲ့အပေါ်မှာအလောင်းဟာဇတ်ဂျီဘိုင်းအလိုင်ဆန်ကမိမိကမူရင်းပုံစံကိုကပ်ပါတယ်နောက်တော့အချင်းချင်းကတော့မေရာ့ဂျ်ခီးစီဘာဇတ်ဂျီဘိုင်းကမူရင်းပုံစံအတိုင်းနဲ့မြင်တွေ့ခဲ့တယ်အရှိမအရှိအရမှာမေရာ့ဂျ်တမန်တော်အကြောင်းကိုပြောတာဒါအားလုံးကျွန်တော်ကျောင်းနာဝရှိတဲ့အကြောင်းတွေကတော့မတင်ရဘူး။ရှေ့အရက်မှာလောက်ရှိတဲ့အမင်းရှိတဲ့အာဖာရာအီကူမူလာတာဝလ်ဥဇာဝမနာတ်အသာဒီစတန်အုခရာဒီကနေ့ပြီးမူရှရစ်ဒီကဘာလို့လဲလောက်ရတဲ့ပတ်သက်ပြီးတင်ပြပြီးရင်းဆိုင်။အဲ့တော့မူရှရစ်ဒီကလည်းသူဘုဒ္ဓကိုကိုယ်ရတယ်ဘုဒ္ဓစင်းလူတွေနာမည်တွေပြပြသူကိုကိုယ်ရတယ်။မတုံးလို့တင်ပြတယ်သူကသူ့ရဲ့ဖျားနာမည်သူ့ရဲ့ဘုဒ္ဓနာမည်ဘာထားလဲဆိုတော့လာနောက်တစ်ယောက်ကနေဥဇာနောက်တစ်ယောက်ကနေမနာတ်ဆိုပြီးတော့တတ်မှတ်တယ်။တတ်မှတ်ပြီးတော့သူတို့ကိုပါလေရှိဖြစ်တဲ့ကိုကိုရခံလိုက်တဲ့ပုဂ္ဂိုလ်ဒီပါလို့ခံလိုက်တဲ့ပုဂ္ဂိုလ်ဆိုမယူသူကိုကိုယ်ပဲအလောင်းရှိမဲ့ကအမင်းရှိတယ်ဒီလာတို့ဥဇာတို့မနာတို့ဆိုတာဒါကိုဒါရမဟုတ်အတေလို့တတ်မှတ်ထားတယ်သူတို့ပြုလို့ထားတယ်အမိကကိုဒါရဖြစ်တယ်အဲ့ဒီနာမည်ကြီးကလည်းအတေလို့ပေးထားတဲ့နာမည်ကြီးဖြစ်တယ်ဆိုတော့အကြောင်းမလောင်းရှိမဲ့ကဒါကအတေလို့ကဘိုးဘွားတွေပေးခဲ့တဲ့နာမည်အဲ့ဒါကိုအတေလို့ကဆက်ပြီးတော့လက်ခံပြီးတော့အတေလို့ကသူတို့လာဥဇာမနာဆိုပြီးတော့ကိုကိုရတယ်ဆိုမယူဒီဖိုးကနေလာဖြစ်တယ်ဆိုပြီးတော့ရှင်မကတင်ကြတယ်ကာဗီဒီအားလုံးကမိမိတို့ရဲ့အချင်းချင်းစားချင်အတွေ့တွေပေါ့မိမိတို့ရဲ့စိတ်အလိုကြတယ်တော့မှသူတို့ရဲ့ဘဝတွေကိုရှောင်နှန်းပြီးတော့ပြသနေတာဖြစ်တယ်အတဏျာပြပြချင်တာကသူတို့ရဲ့လောက်ရတယ်အ
အပေါ်ရအပေးခေါ်ပမာကူလုံးနေဒါလည်းမင်းမင်းကလည်းပြစားနေလို့နန်းလည်းနားပါပြီရှေးအရက်မှာနောက်ရှိတဲ့ကအမင်းရှိတယ်အင်နလဇီနာလာယူမီနူနာဘီလ်အာခီရတီလယူဆမ်မူနလ်မလာအီကာတတ်စမီယတ်တ်ကွန်ဆာဝမာလဟုမ်ဘီဟီမီအီယတ်တ်ရူနအင်လဇွန်ဒီကနေ့ဒီမုရှရီကတော့ဒီကနေ့မုရှရီဒီကအယူဆကပါလေအလောရှိမဲ့ဘက်ကတမီးရရှိတယ်ဆိုလို့တတ်ပါတယ်တမီးဆိုတာမလာအီကာရဲ့ဖရစ်စတာရဲ့တမီးတွေတဲ့အမတွေတဲ့ဟုတ်မလာအီကာရဲ့ဒီအလောရှိမဲ့ကတမီးတော်တွေဖြစ်တယ်ဆိုပြီးတော့ခံရသူတတ်မှတ်တယ်အလောရှိမဲ့ကအဲ့လိုတတ်မှတ်ခြင်းသူတို့ကခံယူခြင်းတွေပြည်လင်ပေါ်မှာအရှိမခံဘူးသူတို့မှာဘာအထောက်အထားမှမရှိဘူးသူတို့ကထင်မြင်ယူဆခြင်းတွေသူတတ်မှတ်နေခြင်းဖြစ်တယ်ဆိုပြီးတော့ဖြစ်ပြီးရှေ့အရမှာအလောရှိမဲ့ကအမင်းရှိတယ်အဖရအိတ်တလဇီတဝလဝအာတာကလီလဝအဒဒီကနေ့ပြီးတော့တင်ပြရကဖြစ်စဉ်အခုကိုတင်ပြရတယ်ပုဂ္ဂိုလ်တယောက်ကအဲ့ကုရ်အာန်ရဲ့အာရတ်တွေကိုနားထောင်နေနားထောင်နေသူ့ရဲ့နှလုံးသားထဲမှာအီမန်ကိုအီမန်ဘက်ကိုရင်းရိုင်တာသူ့ရဲ့မိတ်ဆွေတယောက်ကသူ့ကိုပြောတယ်မင်းကဗာလဲတဲ့သူ့ရဲ့ဘိုးဘေးကိုယ်ပဲကဲတာနာကိုစွန့်ပြီးတော့အူတာနာအတိတ်ကိုမင်းလက်ခံမလို့လားကိုယ်ပဲကိုယ်ပဲမို့လားဆိုလို့သူပြစ်တင်တဲ့ပုံစံနဲ့ရှင်းရှားတဲ့ပုံစံနဲ့ပြောတယ်အဲ့တော့အီမန်ယူခြင်းနဲ့ပုဂ္ဂိုလ်အီမန်ဘက်ကိုစိတ်ရိုင်နေတဲ့ပုဂ္ဂိုလ်ဗာပြောလဲဆိုဘဝရကအာခိရတ်ရဲ့အဇာဘကိုချက်တယ်အကြံကအဇာဘ်ဆိုတာရှိတယ်အကြံကအဇာဘ်ခံရမှာကိုကြောက်လို့ဆိုပြီးတော့အခုကပုဂ္ဂတကယ်ဒီတာပြီးကဘာပြောလို့လဲဆိုအဲ့ဒါဆိုဒီလိုလုပ်တယ်မင်းကကိုပတ်ဆက်နေတဲ့ပမာပြလိုက်မင်းကကိုနာအလုံးနာတာဝန်ယူလိုက်မင်းကဝင်လို့ဝင်ဖို့ကိုငါထားလိုက်လို့ဆိုပြီးတော့ပြောတယ်အဲ့တော့ဒီပုဂ္ဂကပတ်ဆက်နေတဲ့ပြီးတော့နောက်လုံးလဲကြာဒီပြောပတ်ဆက်တတ်တော့ငါမင်းကဝင်လို့ဝင်ဖို့ကိုထားမလို့ပါလားအခါနဲ့ထားပြီးတော့အခါယူဖတ်ပြီးတော့ပတ်ဆက်ပြီးတော့ပိုင်းကြပြီးပုဂ္ဂကပတ်ဆက်မပြီးတော့အထုံးနေအောင်လုပ်တာအပြည့်နဲ့ခေါင်းပါတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတော့ကုရ်အာန်ကလည်းပြောပြတယ်။ကုရ်အာန်ကလည်းပြောတယ်ဆိုတော့ပုဂ္ဂိုလ်ကအဇောက်ခံရမယ်အဇောက်ကလည်းလွတ်မြောက်မယ်ဆိုတော့နောက်လာမယ့်ကိစ္စလည်းမတက်အကွဲကိစ္စတို့လို့ကြည့်တာ။အဲ့ဒီအိလင်ကိုဘယ်ရရလဲ။အဲ့ဒီအိလင်ကိုအလကဝဟီနဲ့ပဋိပုမမသိနိုင်ဘူးသူ။အဲ့တော့သူ့ကိုဘယ်လိုပြောလို့မသိကြဘူး။အပြည့်နဲ့မဲ့တဲ့စကားနောက်တစ်ချက်ကကိုပုဂ္ဂိုလ်ကတော့လွယ်လွယ်နဲ့လက်ခံလိုက်ရတာ။ပတ်စပ်ပေးလိုက်ရတာ။ဒီကိစ္စကအထက်အစားမဟုတ်ဘူးလေ။ရှင်းနေပြီတမန်တော်အိဗရာဟင်တမန်တော်မူဆာတို့ရဲ့ဆိုင်ပါရီမာလေးရှိပြီလားကိုပြည့်ပဲကိုခံရမှာခင်ဗျားပြည့်ကိုခံပြီးလို့ပြအစားဝင်ပြီးလို့မရဘူးလို့ရှင်းနေပြီဒီကကျန်းနေပါလေ90မှာလည်းရှိပြီလားအဲ့ဒါတော့ဖတ်ပြီးတော့ပတ်စပ်ပြီးပြီးတော့ဝလာကိုအစားခံနိုင်လို့ဆိုတော့မရအောင်လို့ကတယောက်ကကျတော့အထောက်ထားမဲ့ပြတော့နောက်ပြန်မအောင်တော့မရှိဘူးဒါဒီမာယုံနဲ့ပြစ်စာဖြစ်တယ်ဆိုတော့အကြောင်းအလောရှိတဲ့ကတင်ရတယ်တင်ပြပြီးတော့အလောရှိတဲ့ကအမေရှိတယ်အလ္လာတဇီလဝါဇီရတုဝိဇရာအခရာအဲ့တော့ပြာမမေ့ကြရင်သူတစ်ပါးကဝထုတ်ဝင်ဖို့ကိုကထားမိလို့များဒီအဲ့တည်းနဲ့ဆိုတာကျွန်တော်ဆရာကြီးမလာဒီလာသူဆောက်တာမျိုးပြောလိုက်တယ်။ကျောင်းသားတွေအားလုံးကိုနဗီလဲနဗီတိုင်းမှာတူညီတဲ့အချက်ရှိတယ်။အဲ့ဒါပါလေ။ကျေးကျော်မှုကတူညီတဲ့အားလုံးကလို့လည်းကျေးကျော်ခဲ့တာဆိုကျောင်းသားတွေအားလုံးကျောင်းသူတွေပြောချက်ခဲ့ဒီမှာလာအီလာဟာအီလာလာနဗီတိုင်းမှာတူညီတဲ့စာရပဲလို့တူညီတဲ့အရာတွေပြောတယ်။ဒါပေမဲ့ဆရာကဘာလို့လဲ။အဲ့ဒီအရာတွေတစ်ခုမှမဟုတ်ဘူးဆိုပြီးခြေထုံးတောင်းပြီးတော့တယောက်တစ်ချက်စီပါကဲအဲ့ဒီနည်းနည်းရယ်အလကားမပြပြဆက်စီတိုင်းမပြလို့ဒီအာရတဲ့အလာတဇီဘာဇီရတုဝိဇရာအခရာအဲ့ဒီအာရဒီကနဗီတမန်တော်တိုင်းကကျမ်းမှာရှိတယ်နဗီတမန်တော်တိုင်းရဲ့ရှရီယတ်မှာရှိတယ်ကိုယ့်အဖြစ်ကိုယ်ပဲခံအစားဖို့ခံပြီးလို့မရအောင်ဆိုတော့အမိဒီအားလုံးကအားလုံးလည်းပြီမှာရှိတယ်ရှင်းစလာကဆူရတုကမှာဖြစ်တယ်လာမင်းရဲ့ပတ်တဲ့ကာလပြီအာရတမန်တော်ဆမကမရှိတယ်အေကဝတာဘာဇီစာဒဝန်ရှက်ကလကမှာဒီတမန်မကြီးဆလလာဟူအလัยဟိဝဆလမ်ညအချိန်မှာမင်းလာကွင်းမြေမှာရှိတယ်။အဲဒီအချိန်မှာမကာကကာမရှိရစ်ဒီကတမန်တော်ရှိကူတာလည်းဒါတို့တမန်တော်ကိုဖြောက်ထားတယ်။ကျွန်တော်တို့ကမူဂျီဇာပြမူဂျီဇာတောင်းဆိုတယ်။တမန်တော်ကမေးတယ်သူအကယ်၍ငါမျိုးကအလားကအမိန်နဲ့မူဂျီဇာပြမယ်။အဲဒီလိုတောင်းဆိုတာအဲဒီလိုမြင်နေတာကိုလုံးပြနိုင်ခဲ့မယ်ဆိုအဲဒီလိုအီမန်ကအစ္စလာမ်ကိုလက်ခံတယ်။အဲဒီပုဂ္ဂိုလ်ကကျွန်တော်တို့အီမန်ကိုကျွန်တော်တို့လူကျင်တဲ့ကျွန်တော်တို့တွေ့ကျင်တဲ့မူဂျီဇာပြလိုက်ကျွန်တော်တို့အစ္စလာမ်ကိုလက်ခံအီမန်ကိုလို့ပြောဆိုတော့အဲဒီပေါ်မှာတမန်တော်ကဆလောဆလောကမိုးကောင်းမြေပေါ်မှာရှိတဲ့လာမင်းကိုလည်းလုံးတို့လာပြင်းရလာကလည်းလင်းထိန်မိမိကလည်းလူနဲ့လာရှာလို့အရင်မောတဲ့ညောလိုက်တဲ့လာကလည်းဆက်ပြလိုက်တဲ့အလဲမှာတောင်းဝဆီလာရဲ့ဆန်ကအရှိဘကရောက်သွားတယ်နောက်တစ်ဘက်ကတောင်းပေါ်ပြီးနောက်ဘက်ကရောက်တော့အလဲမှာတောင်းဝရှင်းရှင်းလေးမြင်နေရတယ်အဲ့တော့ဒီလိုမျိုးမိုးကြီးစားကိုရှင်းရှင်းလေးလေးမြင်ရပြီမလားဒီပုဂ္ဂိုလ်ကဘာပြောလဲဆိုတော့တမန်တော်ကလက်ခံမှုမရှိဘူးသူတို့ကအယူတည်နေတဲ့ပုံအစွန်ရောက်နေတဲ့ပုံကိုဆိုတာပဲအဲအလကားပါတာဂျာဘူးလို့ကဒါမျက်လက်ကြဒါတို့ကငါတို့ကမျက်စိကိုလဲစားလိုက်တာဆိုတော့သူတို့အီမန်မလူထပ်ပြီးတော့ပုံဆိုတော့ပုံမှာပဲရက်တည်ပြီးတော့နေခဲ့ကြတယ်အဲ့တော့ဒီလက်ငချမ်းပွဲသွားခြင်းကိုကြာမတ်ကလက်ခံကြာမတ်ကလက်ခံတဲ့အများကြီးအဲ့ထဲမှာကြာမတ်နီးလာလို့ဆိုရင်လက်ကိုလက်ချမ်းပြအောင်လာလုပ်ပြမယ်တမန်တော်ကိုကြောက်ခဲ့တယ်အဲ့ဒီမူဇီစာလည်းဖြစ်ခဲ့ပြီးတော့ကြာမတ်ကနီးပြီးနေတယ်တမန်တော်ပြွင့်ပေါ်လာခြင်းကြီးကကြာမတ်ကလက်ခံတာအားကြောင့်
တိတ်မကြရင်မှကြာမလာဘူးတမန်တော်ဝါဖာတုစီရယ်ကြာမလာကြာမနဲ့ဒီဇာလာတမန်တော်လာလာကိုချာလို့ပြလိုက်ဒီလိုကကြာမတ်အရှိမလာတော့ဒီဇာမှုကလက်ခံတယ်ရှိလာရမှတောင်းရှင်ကအမေရှိတယ်ကဇ္ဇဗတ်ကဗလာဟုကောင်းမှုတို့ဖကဇ္ဇဗူအဘဒနာဝကောမမဂျနူလဝဇ္ဇူဂျ်ဖဒါရဘ်ဘူအန်နီမဂဘူဘူဖန်ဒဆူဒီကနေ့ဘုရားဆက်မူအလိုက်ဆာမ်အကြောင်းကိုတင်ပြတယ်ဟဇတ်မူအလိုက်ဆာမ်ကတော့ဒီကအလုကားတွေကိုပုံစံအမျိုးမျိုးနဲ့ဘုရားသားကအလ္လာဟ်ကိုဒါဝတ်ပေးဖိတ်ခေါ်တယ်နေပေါင်း950ဒါဝတ်ပေးဖိတ်ခေါ်တယ်လူသားတွေကဘယ်လိုဆက်ဆံလဲဆိုရင်တမန်တော်မူအလိုက်ဆာမ်ရဲ့လက်မင်းကိုညစ်တယ်ဘယ်တော့လက်မင်းညစ်လဲဆိုရင်ဟဇတ်မူအလိုက်ဆာမ်ကဒီမေ့တော့မေ့သွားတဲ့အထိတော့ဖြစ်ခဲ့ပထောက်ပဲလားဆိုတော့အဲ့လိုပဲအချိန်ကြီးဒီပေါ950တောင်းပြီးတက္ကသိုလ်အဲ့လိုပဲလုပ်တယ်။အမလဆောဘလုပ်တယ်အလတ်ထမှာဘုရားလုပ်တယ်။ရာလာကျွန်တော်ကအလို့သားတွေကိုဒီသာရပြပါတဲ့ဒီပုဂ္ဂိုလ်တွေကကျွန်တော်ကစေတနာကျွန်တော်သူတို့ကိုဘလို့ဒီသာရရစီခြင်းနဲ့ဆိုတော့စိတ်ဆန္ဒတွေပြင်းပြတယ်တော့သူတို့မသိလို့ပါဆိုပြီးသူတို့ကလတ်ထမှာဘုရားလုပ်လို့ပြီးဒီသာရတော့ဘုရားကောင်းတယ်။နောက်ဆုံးမလွဲမလျှောက်တာလည်းအချိန်ရောက်တာလည်းရောက်တာတော့အချိန်မှာလတ်ထမှာဘုရားလုပ်တယ်။ဖဒါအာရဘ်ဘန်ဘုရားမိမိအရှင်သခင်ကမှဘုရားလုပ်တယ်။အန်နီမဂလူဘွန်ဖန်ဒဆူအိုးလာတယ်ကျွန်တော်ဖိနှိပ်ခံဘဝရောက်ပြီတဲ့ကျွန်တော်ဘလို့မှမဖြစ်နိုင်တော့ဘူးမနေနိုင်တော့ဘူးကျွန်တော်ဖိနှိပ်ထားတာဖိနှိပ်ထားတာကျွန်တော်ဘလို့မှနောက်တက်နမ်းမတွေ့တော့ဘူးဖန်တဆူဖန်တဆူအိုးလာကျွန်တော်ကိုကူညီပါအလားရှင်ကျွန်တော်ကဒီခက်ခဲလွတ်မြောက်အောင်ကူညီပါဆိုတဲ့ဘုရားလုပ်လိုက်တယ်နောက်ပိုင်းမှာအလောက်ရှိတဲ့ကရေပြင်းဒီရေကြီးတဲ့ရေလမ်းမဟုတ်ဘူးတဲ့တန်တဲ့အားလုံးကိုဆက်စီရတယ်ရှင်းအရမ်းမှာအလောက်ရှိတဲ့ကမရှိတဲ့ဝါလာကဒ်ယစ္ဆလ်နလ်ကူရ်အာန်အလ်ဇီကရ်ဖာလ်မုဒ္ဒကိဒီကနေ့ကျွန်တော်တို့ဘာသင်ခန်းစာပြီးလဲဆိုကျွန်တော်မြတ်ကုရ်အန်ကလွယ်ပြီးတယ်ဒီနေ့အားလုံးလည်းပြောနေအချာအုပ်စုတွေလည်းကုရ်အန်ကလွယ်လွယ်လေးပဲလူတိုင်းကုရ်အန်ဖတ်လူတိုင်းကုရ်အန်ကိုသဘောပေါက်နေတဲ့ပုံစံမျိုးနဲ့ပြောနေပုံမလာတွေကပြောနေတာလူတွေကကုရ်အန်ဘာသာနဲ့မလေ့လာနဲ့ဒါကြောင့်သူတို့စာပေါ်ပိတ်သွားမှဆိုလို့ဆိုတော့ခေါင်းနေတယ်ပြောနေတယ်ဟိုအဲ့ဒီကုရ်အန်ဆိုတော့အုပ်စုလို့ဆိုလဲဘာမှမတူတဲ့လူလည်းကုရ်အန်သူတည်ဖြစ်တယ်အဲ့ဒါလူတို့ကဘာပဲကုရ်အန်ကုရ်အန်မှကြည့်ဝါလကတ်ဝါလကတ်ယစ္ဆမ်နလ်ကုရ်အန်အလ္လာဟ်ကုရ်အန်ပြောနေရတဲ့ကုရ်အန်ကိုလဲအောင်လုပ်ပြီးတာလေအလောက်လေးပြပြီးလူတွေလဲကြတယ်ဘယ်မလို့စမကုရ်အန်ဘာရဗျာမလေးလာတယ်လို့ပြောကုရ်အန်ဘာရဗျာလေးလာတယ်လေးလာဒါမှနားမလည်ဘဲနေရာရောက်ပြီဆိုကိုယ့်တဘောနဲ့ကိုအပြေထုတ်လိုက်တာဆုံးသေးချားလိုက်တာမလို့ကကိုယ်ဘယ်နေရာမှာနားမလည်ဘူးလေအဲ့နားမလည်တဲ့နေရာကိုစောင့်ယူပြီးတော့နားလည်တဲ့ပညာရှင်တွေကိုပြမယ်ဒီနေရာမှာကျွန်တော်ဒါတော့ဒီလိုမျိုးဖြစ်နေတယ်ကျွန်တော်ကအထင်မှန်လားမားလားကျွန်တော်သဘောသိမပေါက်ကျွန်တော်ရှင်းပြမယ်အဲ့ပုံစံမျိုးနဲ့ရှင်းပြခိုင်းပြီးတော့ကုရ်အန်ဘာရဗျာလေးလာပြောင်းတဲ့ကိုယ့်တဘောနဲ့ကိုလေးလာပြီးတော့ကိုယ့်တဘောနဲ့ကိုအပြေထုတ်ရင်တော့နားလည်မှာနားမှာပါအဲ့တော့ဟာဒီစ်မှာတမန်တော်ကလည်းပြောပြတာတချို့အုပ်စုတွေကိုယ်ကကုရ်အန်ကိုအကြောင်းနဲ့အလ္လာဟ်မြင်မအောင်လို့လည်းအစင်းမရအောင်လို့ပြောလိုက်တယ်တချို့ပုဂ္ဂိုလ်တွေကိုကုရ်အန်ကိုအကြောင်းနဲ့အလ္လာဟ်ကအစင်းနေအောင်လို့လည်းကုရ်အန်ကိုမိမိတဘောနဲ့မိမိသင်ယူစားတဲ့အတိုင်းတတ်မှတ်မယ်ဆွေးဆိုမယ်ဒါကအဘိဓိပ္ပာယ်ကမယ်ဆိုရင်တော့အဲ့လိုဒီအလုံးနားမှာပါကုရ်အန်ကိုပညာရှင်တွေကအောက်ပါပညာရှင်တွေအစင်းအစင်းတမန်တော်ကနေပြီးတော့အစင်းအစင်းတင်ကြားဖို့စနစ်အတိုင်းလေ့လာတာနဲ့သင်ယူတာလည်းဆိုပရိုတက်တတဲ့လူတွေအောက်ပါပြန်ပြီးတော့ပရိုကက်ကိုယ်ကမအောင်မကူရန်ကိုလေ့လာမယ်အဲ့လိုလေကူရန်ကိုအကြောင်းကပြုခံစားအဲ့တော့ဒီနေရာမှာကူရန်ကဘယ်ကူရယ်ဆိုတာဘာလို့ပြောတာလဲဆိုအရှိအအရကိုလည်းဖတ်ဖို့လိုတယ်အဲ့မှာပြောလာတဲ့ယစ္ဆရ်နလ်ကူရန်ကျွန်တော်ကူရန်ကိုလည်းငါအရှိမြတ်ကလွယ်ကူအောင်လုပ်ပြလာတယ်အရှိမပြောတယ်လစ်ဇစ်ကရီဖာလ်ဇီမန်တက်ကဘယ်လိုဒီကကျွန်တော်ကူရန်ကနေပြီးတော့တာဝေကတရားရယူမယ်အဲ့လိုကမစီရတရားယူဖို့တော့ကျွန်တော်ကူရန်ကလွယ်ကူတယ်ကျွန်တော်ကူရန်မှာအပိုင်းနှပိုင်းတစ်ခုကနစီရတ်နဲ့ပတ်သက်တဲ့ရှင်နဗီဒီကအမတ်ဒီအကြောင်းရှိတယ်တောင်ဟိနဲ့ပတ်သက်တဲ့အကြောင်းရှိတယ်။ကီယာမတ်နဲ့ပတ်သက်တဲ့အကြောင်းရှိတယ်။အလ္လာဟ်ရဲ့အဇာဘ်နဲ့ပတ်သက်တဲ့အကြောင်း၊ဂျန္နတ်ဂျဟန္နမ်နဲ့ပတ်သက်တဲ့အကြောင်း။အဲ့ဒါကလူတိုင်းကကုရ်အာန်ကအဓိပ္ပာယ်ဘာသာပြန်ကိုဖတ်လိုက်ရင်လည်းတဝပောက်တယ်။အဲ့ဒါလွယ်တယ်။ကုရ်အာန်ကပြောတယ်ကုရ်အာန်ကဘယ်ကူရယ်ဆိုတော့အဲ့ဒီအပိုင်းကိုပြောတာတရားယူဖို့ကတရားနာဖို့ကဘယ်ကူရယ်။နောက်တစ်ပိုင်းတစ်ခုတစ်ပိုင်းရှိတယ်။အကီဒါနဲ့ပတ်သက်တဲ့အကိုင်းအပိုင်းတွေရှိတယ်။အဲ့လိုပဲရှရီယတ်ကအမေနဲ့ပတ်သက်တဲ့အခန်းကဏ္ဍတွေရှိတယ်။အဲ့ဒီအခန်းကဏ္ဍတွေဆိုတာကတာမံပြောက်ကတာမံအပေါ်ရဖတ်ပြီးတော့သဘောမပေါက်နိုင်ဘူးကို့အထင်နဲ့ကိုသွားလို့ကုရ်အန်အသေးပြကိုကြည့်ပြီးတော့အမိန့်ပေးရချက်တွေကိုထုတ်ပြီးကျင့်တော့မယ်ဆိုရင်လမ်းလွယ်မှာလမ်းမှာအဲ့ဒီတော့ကိုအချိန်တစ်ခုလိုတဲ့ပညာရှင်တွေထားရှင်းကြရတယ်ဆက်လက်ကြပြင်ဆင်ဖို့ဒီအချိန်ပေးပြီးတော့မှအဲ့ဒါတွေကိုနားလည်နိုင်မှာသဘောပေါက်နိုင်မှာသဘောကကုရ်အန်လွယ်ကူလားဆိုကုရ်အန်လွယ်ကူတယ်တရားရယူပဲကဏ္ဍတွေနဲ့ပတ်သက်တယ်ဆီယတ်နဲ့ပတ်သက်တဲ့ကဏ္ဍတွေတော့ကုရ်အန်လွယ်ကူတယ်ရှိအရမ်းမှာလောရှိမြတ်ကအမိရှိတယ်ကဇဇဘတ်အာဇွန်ဖကိုင်ဖကာနာအာဇာဘီဝရုဇ်ဒီကနေ့ပြရှိဘူးအဆုံးအထိကိုလောရှိမြတ်ကရှင်ရခင်ကဖြစ်ခဲ့တဲ့အုပ်စုတွေနဲ့အကြောင်းသုံးခုကိုတင်ပြတယ်ကောင်းအာအကြောင်းတင်ပြတယ်ဒီအာအဘူဒါတွေကလည်းမြို့တော်ကနဗီတမန်တော်ဘူဒ်အလိုင်ဆာကိုညှဉ်းဆန်ခဲ့တယ်အဲ့လိုပဲကောင်းမီဆမုဒ်ကလည်းဟာဇတ်ဆွာဘီအလိုင်ဆာကိုညှဉ်းဆန်ခဲ့တယ်ကောင်းမီဘူဒ်ကလည်းမိမိကနဗီဘူဒ်အလိုင်ဆာကိုဆန့်ကျင်ခဲ့တယ်ညှဉ်းပယ်ခဲ့တယ်ညှဉ်းဆန်ခဲ့
အဲ့လိုပဲဖိရအောင်ကလည်းတမန်တော်မူဆာကိုမဟုတ်မမှန်စဘူးမျက်စာခဲ့တယ်ဆိုတော့အကြောင်းတင်ပြတယ်ပြီးတဲ့နောက်မှာသူတို့ဘက်မှာအလတ်ဘက်ကအရေးယူခဲ့တယ်အကြောင်းကိုတင်ပြတယ်ဒါဒီအားလုံးကကျွန်တော်အစီအမအချိန်ကြီးနားထောင်နေပြီပါရှင်းရဲမှာလောရှိမဲ့ကအမည်ရှိတယ်အင်နယ်မုဂျီဒီမီနာဖီဝါလာဒီဝါဆိုအိုဒီကနေပြီးတော့အဆုံးဒီမှာကိုရမီရှူရာရဲ့အဆုံးဒီမှာလောရှိမဲ့ကတင်ပြတယ်မုတ်တကီဒီနဲ့ပတ်သက်ပြီးတင်ပြတယ်မုတ်တကီမုဂျီဒီအပြစ်ကျိုးလုံးနဲ့ပုံနေတယ်ဂျန်နတ်ကြမ်းမဲ့မတက်ကြီးအကြောင်းပြတာအပြစ်ကျူးလွန်တဲ့ပုံစံတွေဒါတရုတ်ကနမ်းမမှုရဲ့မှာရှိနေတယ်သူကအတိအကျခေါင်းပါတဲ့လူတွေဖြစ်တယ်အတိအကျမရှိတဲ့လူတွေဖြစ်တယ်အတိအကျမရှိဘဲနိုင်ငံမှုတွေလို့ပြုလို့အဲ့တော့ဒီပုံစံတွေကိုကြာမနစ်ကြာအလကမောက်လျက်မျက်နှာကအောက်ကိုရှိတယ်ကျမ်းမဲ့မှာဆိုအဲ့တော့ဘယ်လိုတိုက်ဆွဲပြီးတော့ဂျန်နတ်မဲ့ကိုပြစ်ချတာဖြစ်တယ်ပြီးတော့အင်နယ်မုတ်တကီနာဖီဂျန်နတ်ဝန်ဟာအဲ့တော့မုတ်တကီတွေနဲ့မတက်ကြီးတွေကမုတ်တကီတွေကဂျန်နတ်တွေကကြာမနစ်ကြာအာခရတ်မှာသူတို့ကအလကနေမှာဆုလာတဲ့ထဲမှာရှိနေတယ်။ဇနတ်ထဲမှာသူတို့ရှိနေတယ်။အဲ့မှာချောင်းတွေကလည်းရှိနေတယ်။ရှိနေတယ်ဆိုပြီးပြောတာ။ရှေးဆူရကဆူရတုလ္လာဟ်မန်ကြီးလေဒီဆူရကအစကအာရဟမန်ဆိုတဲ့စကားလုံးပါတော့တဲ့ဆူရကဆူရတုလ္လာဟ်မန်ဆိုပြီးတော့အမိပြလာကြည့်တယ်။အလောရှိမကဒီဆူရကအစကအာရဟမန်ဆိုဘာကြောင့်တော့ရလဲဆိုရင်မုရှရစ်ကတမန်တော်ကအလောရှိမကအမိနာမတော့တခုဆစ်ဖတ်တခုပြတဲ့အာရဟမန်ကိုတည်ကြတယ်။ဒါမဲ့လည်းတည်တယ်ဆိုမှအရင်ဒီနာမည်ကဒီဆစ်ဖတ်ကတို့ထမှာမကြောကြဘူးတိတဲ့လူကတိကြတယ်ဒီပုဂ္ဂိုလ်ကြီးကတခါတခါကြားလို့ရှိရင်ဇစ်တုပ်ပြီးဗာပြောလဲဆိုဆိုမရဟမာငါဘောင်းဆိုတာကလည်းဘလို့လဲအဲ့လိုမျိုးပုံစံမျိုးလည်းသူပြောတယ်အဲ့ဒီပုံမှာလောရှိမှာသူတို့ကပြအပြေပြီးလာနေတယ်ဆူရာတပုံလုံးချပြလိုက်တယ်အာရဟမာဆိုတဲ့နာမည်သူတို့မြင်နေရာမှာကဘလို့လဲဆိုတာကတခါတည်းတုံလုံးပြီးတော့လောရှိမှာကဆူရာတပုံလုံးချပြတယ်အဲ့ဆူရာကအစပါလားအာရဟမာဂီယူနာရောရှာအလုံးအင်္ဂါကတနာကျင်တာပုံလို့အရှင်ဆိုတော့ဒီစီဖတ်နဲ့အလောရှိမကအစပ်ဘူးဒုတိယအဲမှာအလောရှိမကအပြည့်ရအလ္လာမ်ကုရ်အာန်ဂယူနာရှိအလောရှိမကတဲ့ကျမ်းတော်မြတ်ကုရ်အာန်ကိုတင်ပေးတယ်အဲ့တော့ဒီမှာအလောရှိမကတင်ပေးတဲ့အကြောင်းကိုတော့ပြောပြတယ်ဘုလူကိုတင်ပေးတယ်ကိုပြောပြတယ်ကုရ်အာန်ထဲမှာအာရ်ရဟမန်အလ္လာမ်ကုရ်အာန်ကုရ်အာန်ကိုတင်ပေးတယ်ဘုလူကိုတင်ပေးတယ်ကိုပြောကုရ်အာန်ကဘုလူဘက်မှာကြားတာလဲတမန်တော်ဘက်မှာကြားတာအလ္လာဟ်ဘက်ကလည်းဂိုင်းရဲ့ကမာကိုတင်ပေးတယ်အားလုံးကြည့်တော့ပုံစံတမှုရတာမတင်ရတဲ့အားလုံးတို့ဘက်မှာနောက်တစ်ခုကကုရ်အာန်ဒီလူတိုင်းလူတိုင်းတင်ယူစီးပူရမှာဖြစ်အဲ့တော့ဘလူပါဆိုတော့လည်းမတုံးတော့ဘူးကုရ်အာန်ရတဲ့အမတ်တစ်ခုလုံးကကုရ်အာန်ကိုသင်ရမယ်အားလုံးကအားလုံးကိုဒီမှာကုရ်အာန်သင်ပေးတယ်ဆိုတာဒီဘောလက်ရောက်ပြီအဲ့တော့ကုရ်အာန်သင်ပေးမယ်ဆိုရင်ဘီယူနာရှိရအာရ်ရဟ်မာအလ္လာမ်အလ်ကုရ်အာန်ကုရ်အာန်သင်ပေးတဲ့လူတိုင်းမှာဘီယူနာတရားရှိရဘာလို့သင်ပေးတာကိုအရင်မပြောလိုက်ဘီယူနာကိုအရင်ပြောဘီယူနာမရှိဘဲနဲ့စာပင်ကဆရာမဖြစ်နိုင်ဆရာတယောက်ကအရင်ရှင်းတယ်မှာရဟမန်ဆိုတဲ့ဘီယူနာဘီယူနာကအရင်ရှင်းစီရပြီးတော့အလောင်းရှင်မြတ်ကလူတော်ကိုဖန်ဆင်းတာနောက်မှပြောအရဟမန်အလ္လာမ်အလ်ကုရ်အာန်ဖလကလ်အင်စာလာဟူအလ္လာဖာဇင်လူသားကဖာဇင်ကနောက်မှာပြောလူသားကဖာဇင်ကအနောက်အရေးမရှိဘယ်ရကအရေးရှိလဲကုရ်အာန်ကအရေးရှိတယ်ကုရ်အာန်ကူစားပေးလို့အရှင်ကလောရှိမကသင်ပြရှီယာရဲ့မှာလောရှိမကအမည်ရှိတယ်ဖာလီအိုင်အာလာရဘ်ဘီတူမာတုကဇီဝါအဲ့ဒီအရှင်ကလောရှိမအဲ့ဒီအရှင်ကအဲ့ဒီနောက်မှာတော့ထပ်ပြန်ပြန်လောရှိမကကျွန်တော်တို့ဘုံမှာကုထားတဲ့ကျေးဇူးတရားကိုမြောင်များစွာရှိအလာပြုတာလည်းနေမတ်တွေချင်းမဲ့တာလည်းဆုလတ်တွေကိုအလောင်းရှင်မြတ်ကအချိန်ချင်းအချိန်ချင်းထပ်ပြန်လဲလဲပေါ်ပြတယ်ပေါ်ပြပြီးတဲ့အခါမှာဂျင်ဆိုတဲ့အဖာစင်းကနေလူဆိုတဲ့အဖာစင်းကလူသားနဲ့ချင်းအလောင်းရှင်ကပြီးဖာဘီအိုင်အီအာလာအီရဘ်ဘီကူမာရဘ်ဘီကူမာအတင်လို့ကအရှင်အတင်လို့မြောက်တဲ့အရှင်လူသားနဲ့ဂျင်ကိုပြောနေတာကိုလူသားနဲ့ကိုဂျင်နဲ့လူသားအတင်လို့ကအရှင်တစ်ခင်ချင်းမဲ့တာလည်းဘယ်နေဘယ်နေမတ်တွေကိုသူမြေဆာနေဦးမှာလဲဂျေဇုကဲနေဦးမှာလဲဆိုတော့ပုံစံမျိုးနဲ့မေးတယ်အဒီအဒီစကလုံးကအလောရှိမကဒီစူတာထဲမှာ32ချိန်ဟာအလကအမင်းကြီးထပ်ပြန်ဆွဲအလကကျွန်တော်တို့လူကြီးနေအဲ့တော့ဒီအားရတဲ့ပတ်သက်ပြီးတော့အခုဗာတိရတယ်ဆိုတော့တမန်တော်ဆလ္လာလာဟူအလိုင်းဆလ္လာဖာဘီအိအာလာရဘ်ဘီကူမာကဇီဝါဒီစာဘဲကိုဂျင်းလေးကိုဖတ်ပြအိုးဂျင်းတဲ့လူသားတွေတဲ့အတင်တို့ကရပ်ချင်းမဲ့ထားတဲ့ဘယ်နေမတ်တွေကိုအတင်တို့ငင်းနေဦးပါလေအဲ့လိုမျိုးမင်းစီရတဲ့အချိန်မှာဖတ်ပြလိုက်တဲ့အချိန်မှာဂျင်းလေးကချက်ချင်းတမန်တော်ကိုပြန်ကြည့်ပြီးတယ်လာဘီဆိုင်အင်မင်းနေမင်းနိယာမိကရဘ်ဘနာနုကဇီဘဖလကလ်အမ်ဩကျွန်တော်တို့ကအရှင်ကရဘ်ရဲ့မိဒီနိမတ်မိဒီဆူလကူမကျွန်တော်တို့မငင်းစားပါဘူးတဲ့ဘလက်ခံပါလို့မငင်းစားပါဘူးတဲ့ချီးမွမ်းတော်ဘုနာပြီးချင်အလုံးစုံကအလ္လာဟ်အတွက်ပဲဖြစ်ပါရဲဆိုလို့လူကကြည့်ပြန်ဂျင်ကအရှင်ကတမန်တော်ဖတ်ပြတဲ့ဂျင်ကချက်ချင်းဒီအခြေကိုပြီးခဲ့တယ်ဒါညီအားကလည်းပြောလဲကျွန်တော်တို့အလောင်းရှင်ကပြုထားတဲ့နိမတ်တွေအကြောင်းပြပါနိမတ်ကိုမြောင်များစွာပြင်ပြတယ်ပြီးတော့ဒီမျိုးကိုမေးရဆိုတော့ကျွန်တော်တို့ကမင်းနေတာကိုတနည်းအားဖြင့်ဒါကျွန်တော်တို့ကမင်းတယ်အဲကျွန်တော်တို့ကလည်းဘာလို့ရမလဲကျွန်တော်တို့ကအလားပြဒီဒီနေမတ်ကိုမငင်းစားပါဘူးနေမတ်အားလုံးကိုအရှင်ပြေးလို့ရတာပါဆိုတော့လက်ခံပါတော့ရှင်မအရင်အလုံးစုံကအလားတော့ဖြစ်ပါတယ်ဆိုတာကကျွန်တော်တို့ကပြောနေရ
جنرالوں اللہ اچھی میں نہ نعمت مزہ کا لے کر لا وشے ان دنیا میں نہیں آنی جا چلو اللہ کے بے نعمت باب نیے میں آؤں مزہ کا نہیں پیو لگ جو چچا گاؤں میں آنے سن رہے ہیں نہیں سے آپ لگ جو چچا لے نعمت کو جنرال تابو تھا بھی مانگا تو نے تو چھا بھی دعا شی آئے میں اللہ اسی میں آنے سے کہ کل من علیہ فان ویبقا وجہ ربک ذو الجلال والاکرام جگہ نہیں بھی اللہ اسی میں آنے سے کہ မီးပထူနဲ့မီးပထူမရှိတဲ့အရာအားလုံးကတည်းကပနာပစ်သွားမယ်ပြတ်သုံးသွားမယ်ကိုယ်ဆုံးသွားမယ်နေကုန်းချုပ်သွားမှာဖြစ်တယ်ဘယ်လိုပဲကြံမယ်အလောရှင်ပြတ်မယ်ကြံမယ်ဝါယဘကဇุลဂျလာလီဝတ်ကရမ်ဝါယဘကဝဂျူရဗ်ဘီကဇุลဂျလာလီဝတ်ကရမ်အလောရှင်ပြတ်တာလေတဘာရီကြံရှိမှာဖြစ်တဲ့ဖရစ်တာလေးအားလုံးကိုလည်းအတတ်နှုတ်လိုက်မှာအားလုံးပြစီသွားပြီးတော့အလောရှင်ပြတ်အတိတ်ကမှပြပြီးတော့အသက်ရှင်ပြန်ထားစီမှာဖြစ်အဲ့တော့ဒုနီယာမှာဘယ်လိုပဲကြံနေမှာလဲအလာပဲကြံတယ်ဝဂျူရဗ်ဘီအတင်းရဲ့အစင်တင်ကမျက်နှာတော်လို့ဆိုအလ္လာဟ်ရဲ့မျက်နှာတော်ဆိုတာအလ္လာဟ်ရဲ့ဇာတ်ကိုအလ္လာဟ်ရဲ့ဇာတ်ပဲဒုညာကအလ္လာဟ်ရဲ့ဇာတ်အပိတ်ရှင်ရဲ့ခြံထဲမှာအားလုံးကိုဘုရားတွေကဂျင်းကြီးကိုဖရစ်တာတွေကိုတချီကမ္မအရာအားလုံးကိုအလောရှင်မြတ်ကဖန်တာလုပ်လိုက်မှာဖြစ်တယ်။ကြည်အရမှာအလောရှင်မြတ်ကအနည်းရှိတယ်။ယာမအရှရလ်ဂျင်းဝလ်အင်စီအင်နစ်တာတာတူအန်တန်ဖူဇူမင်အကတာရစ်ဆမာဝါတ်ဝလ်အာဒူဖန်ဖူဇူလာတန်ဖူဇူနာအီလာဘီဆူလ်တာဒီကနေ့ပြီးအလောရှင်မြတ်ကအမင်းရှိတယ်ဂျင်းနဲ့လူသားကအလောရှင်မြတ်ကအမင်းရှိအတင်လို့တဲ့ဒုနီယာကနေပြီးတော့ဒုနီယာကအေဒီယာအဲ့လိုမြေပထမကအေဒီယာဘုကောင်းကြီးအေဒီယာအပြင်ကိုအတင်လို့ထွက်သွားခြင်းထွက်သွားလိုက်လူသားကအလကတည်းကလူသားကအချင်းကိုအတင်လို့ထွက်သွားနိုင်တယ်အင်အားရှိတယ်ထွက်သွားလိုက်အဲ့ဒီအင်အားဘယ်လိုမှမဂျင်းမှလည်းမရှိဘူးလူသားမှလည်းမရှိဘူးသူကဆိုလိုချက်တော့ကြာမတယောက်ဆိုလည်းအားလုံးမစစ်စစ်မင်းများအဲ့ဒီစစ်စစ်မင်းများတဲ့အချင်းအလကအဇပ်လာမယ်အဇပ်ပေးတဲ့အချင်းအတင်လို့လွတ်မြောက်ဖို့အတွက်ထွက်ပြေးလို့ရမယ်ရှောင်တင်းလို့ရမယ်ဆိုတရားရှင်ရှောင်တင်းလိုက်တယ်ဘုရားဘလူမရှောင်တင်းလို့ရမှာမဟုတ်အလ္လာဟ်စစ်စစ်မင်းမင်းနဲ့နေမှာဘလူမလွတ်မှာမဟုတ်ဘူးအဲ့ဒါမှအလ္လာဟ်အရေးကြီးပြီဆိုရင်ဘလူမလွတ်မြောက်မရနိုင်မှာမဟုတ်ဘူးဆိုတဲ့အကြောင်းကိုတင်ပြတယ်ဘာဒီအာယတ်ကအရှင်ကတော့အဆုံးပြီမှာတင်ပြရတာကအီမန်ရှင်အီမန်လူသားတွေဂျင်းတွေလူသားတွေကလူသားတွေမှာအလ္လာဟ်ငုံများစွာသောနေမတ်တွေအလ္လာဟ်ဖန်ဆင်းပေးတယ်ဆိုတဲ့အကြောင်းကိုတင်ပြတာဂျန္နတ်ကိုတင်ပြတယ်ဂျန္နတ်ကနေမတ်တွေကိုအလ္လာဟ်အစင်းနဲ့ပြုလုပ်ထားတယ်ဆိုတဲ့အကြောင်းမအူရင်ဒီကိုအလ္လာဟ်စီမံထားပြီးတယ်အဲ့မှာချောင်းတွေကစီးပြင်းနေတယ်ဂျန္နတ်ကမှာအလောရှိမြတ်အလုံးလာပါတယ်ချောင်းလုံးလာပါတယ်ဟူကညာပူမျိုးအလောရှိမြတ်ကဖန်ဆင်းပေးတာလေအဲ့ဒီဟူကညာပူမှာရှိတဲ့အရေးချင်းတွေကိုလည်းဒီဆူလာတဲ့အလောရှိမြတ်ကပြင်ပြတာလေပြီးတော့မုံမင်းတွေအားလုံးအဲ့ဒီနေမတ်ဒီဘက်ကိုအာရုံရအောင်ပြုလုပ်လိုက်နေမတ်ဒီကအလောပေးမနေမတ်ဒီနားထောင်ပြီးပြီဆိုလိုချင်တာကိုတတ်မှတ်လာတယ်အဲ့ဒီဘက်ကိုစိတ်ရောဘာကြောင့်လဲဆိုဒုနီယာမှာရှိနေတဲ့ကျွန်တော်အချိုးခံစားနေတဲ့အရာတွေအားလုံးကနေမြဲတဲ့အရာတွေအရေးတွေမပြည့်မီတဲ့အရာတွေပျက်စီးတဲ့အရာတွေချိနေတဲ့အရာတွေအလာရီကိုကျွန်တော်တို့ကရှော့ပြီးတော့လွတ်ပြီးတော့အလာဘမှာအများနဲ့တည်ရှိနေတဲ့အများနဲ့လမ်းစားနေတဲ့အများနဲ့ပြည့်လွင်နေတဲ့အရေးပြပြီးသွားတဲ့အလာပြည့်တဲ့နေမတ်တွေဘက်ကိုအာယုံပြုပြီးတော့ပြုပြီးတော့အဲ့ဒီနေမတ်တွေရဖို့တော့ဒီအားဖြင့်အာခိရတောင်းစားရေးဘက်ကိုကျူးပန်းမှုတော့အလောရှိကဒီလိုမျိုးတင်ပြရခြင်းဖြစ်တယ်။ရှင်းဆိုတာကဆူရတ်တူဝါကီယာဖြစ်တယ်။ဒီဆူရာကအစမအလ်ဝါကီအာဆိုတဲ့ဇာတ်လုံးပါလို့ဆူရတ်ကိုလည်းဆူရတ်တူဝါကီယာဆိုပြီးအမိပြခြင်းဖြစ်တယ်။ဝါကီယာကသဘောကပါလို့ဆိုတော့ကြာပါပြာမတ်ဆိုတာဖြစ်စီတာဖြစ်ကိုဖြစ်လာပါဒါဟာကိကတ်ပဲဒါအမှန်ပဲဒါဖြစ်ကိုဖြစ်ဒါပြောဝါကီယာဆိုတာပြာမတ်ကိုဆိုလိုချင်တယ်အဲ့ဒါမှအလောရှင်ကအမှန်ရှိတယ်အီဇာဝကအတီဝါကီယာလိုက်ဆာလီဝကအတီဟာကာဆိုတာဒီကနေ့ပြီးတော့ပြာမတ်နဲ့ပတ်သက်ပြီးတော့ပြာမတ်ဆိုတာဘုချအေကန်ရောက်ရှိလာတာပြီးတော့ပြာမတ်ဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ဒီဟာတန်ရာမရှိဘူးဒါဘုချအေကန်ပြာမတ်ဆိုတာဖြစ်လာတယ်အဲ့ဒီပြာမတ်ရောက်ပြီဆိုရင်ခါဖီတော်တော်ဝါဆိုတာအရှင်ပုဂ္ဂိုလ်တွေကအလ္လာဟ်ကနှိမ့်စေလိုက်တယ်အစစ်နှိမ့်စေလိုက်ဒုနီယာမှာမောင်းမာခဲ့တဲ့ပုဂ္ဂိုလ်တွေအီမန်မယူခဲ့တဲ့ကာဖီဘဝမှာရှိရဘဝမှာနေခဲ့တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကအလ္လာဟ်ကနှိမ့်ကြစေတယ်လောကနှိမ့်ကြစေတယ်ဂျန်နံကအလင်းဆုံးလို့အလ္လာဟ်ပြောလိုက်တယ်အရှင်ပုဂ္ဂိုလ်တွေကအလ္လာဟ်ကအစင်နဲ့မြင့်မအောင်လုပ်လိုက်တယ်ဒုနီယာမှာအီမန်မယူခဲ့တဲ့အခက်ခဲဒုက္ခတွေပေါ်မှာဆော်ဘန်လုပ်ခဲ့တယ်ဘလို့အချိန်ကြီးပဲရောက်လာရောက်လာအီမန်ကိုလွတ်ပြီးအလ္လာဟ်မေ့လာတဲ့ပုဂ္ဂိုလ်တွေကအလ္လာဟ်ကအလုံးမတော်မြင့်မာတဲ့အစင်နဲ့လို့အလ္လာဟ်ရှိကချင်းနေပါဖြစ်တယ်အဲ့ဒီနေ့ပြာမဖြစ်ဘူးဆိုတဲ့ခါကျရင်ဒုနီယာမှာသာသီကကီယာမတ်ကိုညီခဲ့တယ်အဲ့ဒီကီယာမတ်ဖြစ်တဲ့အချိန်ရောက်ပြီအဲ့ဒီညီမျိုးကိုညီမျိုးဆိုတဲ့အချိန်ကဘယ်သူမှကီယာမတ်ကိုညီစားနိုင်မှာမဟုတ်ဘူးလေကျေးရဲမှာလောရှင်ကအမင်းစီဝကွန်ဒွမ်အဇဝါဂျ်ဆလာဆာကီယာမတ်နေ့ကျရင်ရာသတ်ကိုအခြေခံပြီးအုပ်စုတုံးစုပြီးသွားလိမ့်မယ်ဒါစုကကြတော့အလွန်အမတန်မှအစစ်အမ်းမြင်တဲ့ပုံကိုဘုကတ်ကဘုကတ်အလ္လာဟ်ကမုကရ်ဘ်ဘန်ဒါညီစားဆုံးအလ္လာဟ်နဲ့နီးကတဲ့ဘန်ဒါဖြစ်တဲ့သူတို့ကအီမန်ကလည်းသူတို့ကိုပြီးသွားတယ်သူတို့ကအမလ်ကလည်းသူတို့ကိုအစစ်မြင်တဲ့အုပ်စုတစုဖြစ်လိမ့်မယ်နောက်တစ်စုကပုံမှန်အပြည့်ပုံမှန်အိသားမှာရှိတဲ့အီမန်ဆိုတဲ့အီမန်ရှိတဲ့ဂျန္နတ်ရမှာတရင်ကောင်းပေးကြည့်ခါရတဲ့သူတို့ကအမန်မတန်ကိုညာဘက်နဲ့မှပေးကြည့်ခါရတဲ့ပုဂ္ဂိုလ်ဖြစ်နေတယ်။တတိယပုဂ္ဂိုလ်ကကာဖီတွေဖြစ်နေပြီးအီမန်မရှိတဲ့ပုဂ္ဂိုလ်တွေဖြစ်နေတယ်။
جهنمینه دیره مطلوب عمل مطلوب ببلا ما پیجه پیجه چن خیاله مطلوب یالا کو قرآن کی نار اولال کل مقربون فی جنات النعیم اگنا دوری ہے پتما اوسو نے دوبیا اوسو گار جنت ہے ما تو شی لے میں جنت کے نعمت دی یالی میں اری ما تو الو میں مارے نیا تھا ایمو تو اللہ سن نے سی سی پیری تو می اونے کو می جو تو ٹھائی لے میں پھر ایت دی کو ایت ٹائی لے ایت کا صفت نے منے کا پیار کیا ایت نے تو اللہ چھ میں میں پترو کو خدمت دوں میں زونگے لی دی نے شی لے میں کہ دی ولا نے یالی میں جنت ہے ما جان رہے ہیں اتار تاگو اتار دی تو یا ما پھر ہے نو جہنمی دی اوسو نہ مدد دنیا دے اصحاب الشمال ما اصحاب الشمال فی سموم و عمی دی بگو دی گارا بے بل ما عمل مدان کو پیرا چھ کہا رہا بگو پیرا گیا جہنم نو نو پو مو نو عذاب دی کو کھایا رہا ہے اے دے مرسو کو دنیا دے دی بو دی تائم نو نو مدان ما پو لاؤ نے پو دے دے دی دی بو دی تائم دے پو پو سو نے دے جی نو کو تائم دے پی رو ماؤں مائن جی دے دی اکو اوے لی کو اجیرا ما تو چھ لے دے تو دکھا دو سو کو کھایا رہا ہے اللہ سنو آلو مکنے دے شاید مالاو شنا کا امی جی افا رائی تم ماتم نو آن تم تک لکونا ہو ام نا نو خانی نو دیگا نے اللہ شنا کا امی کے پاس مو دینے ہو بتنے آرے اٹھے نو کہا رہے منی تو ہی زد کو چھا رہے گئے ای تو ہی گانی دن دو رہے گئے بھی مو پالا آو اٹھے نو لو گالا ناشی نو گالا ابھی ایو شنی نو اللہ لو گوڑی آرکو کا چاہو لیا سائکوی نو سی ای سائکوی مچنو رو نیوزی تھے رہے گئے اری نیوزی نو اپنے پاولا آو اٹھے نو لو گالا دلیا دماغا لو گالا اٹھے نو لو گالا کا اشن گالو گالا ڈالے اکیشے اللہ کے لوگ ڈری ارگو کا چلاؤ ٹاؤ ٹو مو اللہ کا ہی گو سینا بھی ہے ابھی ہی کا تین گا نہیں ڈالا تین لی گا نہیں تین لی ما ہی گا سو ابھی گا نہیں وہ اچھا اٹھے نو لو ڈالا ہاں اشن لو ڈالا اکی کا اللہ کے لوگ ڈری ارگو ڈال کو چلاؤ اچھو کا اللہ کو نہیں سرا دوں ارے نی گو پھٹ اپے نی پھٹ اپے نہیں سی اپے لی گا نہیں نی پھٹ سی لا گا اٹھے نو لو ڈالا ہاں اشن لو ڈالا تو کیا کیا ہے اللہ سے مدد ہو گئی ہے ہمیں لو ڈالا ہے اللہ نے اللہ کے قدرت دی ہے اللہ کے سنس اپ دی سی آئے پا اللہ سے مدد آنے سے انہو لقرآن کریم فی کتاب مکنون لا یمسو الا المطہر دیگر نے کافی دی مشرق دی کا سورکہ کو دیگر مشرق دی کا باسور کا دلے سے قرآن کا ایدی ملی لوہی محفوظ ماں سیدہ دائیں نیسی دنیا ماں سیدہ سورا چھ باہ ملا ہوں نہیں باہ ملا ای بھو مہارو جونو یا باہ ملا سورا سورکہ دلے ای سورکہ کے اکیو اللہ سے مدد چاہ بھی چند انہوں نے قرآن سورا رہے اللہ امتا ماں ممیہ دے نیا ماں لوہی محفوظ ماں رہے تھے نہیں نارا پی دے اری ماں لوٹو پوچھو میں شروع کرے اری گا نہیں بھی ہو ای لوہی محفوظ کا نے قرآن کو شروع دے فرشتاری اللہ امتا ماں تم یا نے بھی ہے اری ماں پاوی چھی لو یا تو چھی تو لو یا اری گا نہیں لو یا اور دیما قرآن کو اللہ سے مگا لوہی محفوظ کا نے بھی ہو نما نوشی حضرت جبرائیل چونگا بچا بھی نے ماں اتو اشو روارا پوارا مشو شایدنے نوشہ مولے مشی گئے بھی ادگانے نرد کو دائی رمسو اللہ نے مطوح حرون کا نے باتی ہے کہ لوہ محفوظ پر لوہ محفوظ کو تم یہ ندو بیٹھی رہے فرشتہ کے آمان تم یہ تم یہ ندو بیٹھی یہ چلو میں قرآن کو رہے تم یہ ندو ہے کی بے لویا میں کئی بے لویا نا یوں پہنسا پھا بہت ہوگا تم یہ ہمیں حضور شیعہ میں کتا ہے ایدہ میں چلو میں قرآن کے امی اور آر ایک بمانی ناگن نائیں گے ملونا بیسے بھی ملے سوچنا ہوگا ملونا نہیں جارے کفر کے یوسا شریک یوسا زائدہ زوری کا نتنا ہوگا نرونا نا براؤتا نا ہے قرآن کے انہیں دارا کی مکھان زارا نہیں ہے اللہ اکیوٹا یا ہوں کلا سی آیت میں اللہ شمیہ کا امیسی رہے فلولا اذا بلکت الحلقون وانتم این اذن تنظرون ونان اقرب الیہ منکم ولیکن لا تبصرون تیگا نے بھی جو تیبینوں پہ لے شنیہ تھایا میں سنا ہوں نینسا نے مشرک دیکھ جامو تیگا مشرک دیکھا دو رہے تیبینوں پہ لے شنیہ تھایا میں سنا مشرک شنیہ تی جنگا نالو لٹھے بابے ဆိုတော့ပုံစံမျိုးသူတို့ကအရာကိုလောက်ရှိနေတဲ့ငင်းဆန်နဲ့သူတို့ကိုဖြည့်ပေးတယ်။သူတို့ထဲမှာဒီကာဖီတွေမွတ်စလင်တွေထဲမှာတော့တဦးယောက်ကပွဲလုံးတော့အတက်ငင်းတယ်။ကယ်လီဘူဘောက်လို့ဆိုတယ်။ခဏတိတ်မကြဘူးသူတက်ထွက်တော့တယ်။အဲ့ဒီမှာအတက်ထွက်အားဆဲဆဲဖြစ်နေတဲ့အချိန်ရူကဖတ်နေတယ်။အဲ့ဒီစဉ်းစားသူတို့အားလုံးကတိနေတယ်။မကြခင်အတက်ထွက်တော့မှသူတို့ဘာလို့လို့ဘာကြင်ရမှာမသိဘူး။သူတို့ချက်တဲ့မိစုသူတို့ကအပေါင်းတွေကိုရူမထွက်တော့ဝိဉ္ဇဉ်မထွက်အောင်သူတို့တားဆီးနိုင်တဲ့အင်အားသူတို့မရှိဘူး။ဒီတဲ့ကြည်လေးရတဲ့သူတို့ကြည်ရှိနေမယ်။တားဆီးမှုလည်းသူမလုပ်နိုင်ဘူးတဲ့အဲအဲ့အလတ်အတက်ကိုနှုတ်ယူမှုလားဆိုတော့သူလုံးမအောင်မလုပ်နိုင်ဘူးတဲ့အဲသူတို့ကဘာပြောလဲသူဒီအရောင်မလုပ်နိုင်ဘူးဆိုရင်ဘုရားကတင်တာတင်းအောင်အလာလုံးတာတင်းပြီးတော့နောက်မှာပြန်ပြီးတော့စင်နာထအောင်လည်းအလောင်းရှင်မကလုပ်နိုင်တော့ဘူးတော့အရှင်ဖြစ်တယ်သူဒီဆူရာကဆူရာတူလာဟာဒီဖြစ်တယ်ဒီဟာဒီဆူရာကတန်နေပြီးစုလို့ကံခဲ့ဘူးကတန်နေပတ်သက်တဲ့အကြောင်းဒီဆူရာတွေမှာပါတဲ့အကြောင်းဒီဆူရာကိုဆူရာတူလာဟာဒီဆိုပြီးတော့အမိပေးလိုက်ရတယ်အဲ့ဒါမှအလောင်းရှင်မကအမိရှိတယ်هو الاول والاخر والظاهر والباطن وهو بكل شيء عليم
အလောရှင်မြတ်ကအဲ့ဒါထိုးအရှင်ကအဝလည်းဖြစ်တယ်အာခင်လည်းဖြစ်တယ်အဝလအစဦးဆုံးလည်းဖြစ်တယ်ပဲနောက်ဆုံးလည်းဖြစ်တယ်လို့ဆိုရင်ထင်ရှားတာလည်းထင်ရှားထင်ရှားတော့မျိုးအရှင်ကဖြစ်တယ်ကိုယ်တောက်တော်မျိုးအရှင်ကဖြစ်တယ်ဆိုပြီးအလောရှင်မြတ်ကအဲ့ဒီဆင်အရာအားလုံးနဲ့ပတ်သက်ပြီးအကျိုးနဲ့သိတော်မူလို့အရှင်ဖြစ်တယ်ဒီနေ့အဝလဆိုတာဘာကိုပြောရလဲဆိုအဲ့ဒီအဝလကအစပထမကအစမှာအစဆိုတာမရှိအဲ့လိုအစအလားအစရှိအလောရှင်မြတ်ကအလောရှင်မြတ်ကတရှိခြင်းမှာအစဆိုတာပြလို့မရအစမရှိဘူးတို့တော့အလားအရှိမရှိလားဆိုလဲမရှိဘူးအဲ့ဒါကိုပြောတော့အဝလအဆုံးအာကိစ္စကအဆုံးနောက်ဆုံးအလားအရာအားလုံးကိုဆောင်တာလုပ်လိုက်အားလုံးတည်ကြည်ပျက်စီးအားလုံးကြောက်ကြွားတာအဲ့ဒီနောက်မှာနောက်တော့ဘာမှမရှိတော့အလောရှင်မြတ်ကကြာရှိတယ်အလောရှင်မြတ်ကသွားရင်ဖြစ်တယ်ပေါ်လွင်လို့မလို့အရှင်ပြောဘာအလားကိုဒရအလားကဒီစားနေတဲ့ဒီနေရာမှာကြည့်လိုက်လို့ဆိုရင်ပြန့်နေနေပေါ်လွင်နေတယ်အားလုံးတင်ရှားမြင်နေရအဲ့ဒါကြောင့်အလောရှင်မြတ်ကသွားရင်လည်းဖြစ်တယ်နောက်တော့အလောရှင်မြတ်ကဘာသူဖုံးကွယ်နေတဲ့အရာဖြစ်တယ်ပြပြောင်းနေတဲ့အရာဖြစ်ကျွန်တော်တို့ကဒုညာကမျက်စိအမြင်ကနေလောက်ရှင်ကပြပြောင်းအဲ့ဒါဆိုအလောရှင်ကဘာဖြစ်လဲဖြစ်နေဆရာလည်းမလောက်ရှင်ကအမြင်ရှိဘမလကုမ်အလ္လာတူဖီကူဖီဆာဘီလလာဝလလာဟီမီရာဆူဆလာဝါတီဝလ်အာအတင်လို့တဲ့ဘာကြောင့်အလောရှင်ကနတ်တော်မှာတုံးဆွဲမှုမပြုလုပ်ကြတာလဲဒီပသူကဘုကောင်းကပိုင်ဆိုင်တဲ့အခြေအနေကအလ္လာပဲဖြစ်တယ်အလ္လာကပိုင်ဆိုင်မှုထဲမှာပဲဘုံမီအားလုံးကအလ္လာကပိုင်ဆိုင်မှုထဲမှာရှိတယ်အဲ့တော့အတင်လို့အချင်းမြင်တာကဘုလို့လောက်ဝယ်မှာရှိနေရှိနေချင်းမြင်တာလေရှိနေတဲ့အရာတွေကလည်းအလောရှင်မြတ်ကအချိန်ကာလအတိုင်းကတခုတော့ကိုချင်းမြင်တာလားအဲ့ဒီအရာကိုအတိတ်အလောရှင်မြတ်ကလမ်းမှာဘာကြောင့်မတုံးဆက်တာလဲဘယ်ရကအလောက်ကလမ်းမှာတုံးဆက်ခြင်းနဲ့ပြီးတော့တားဆီးထားတာလဲဘုရားအတိတ်အလတ်လမ်းမှာတဝုဒ္ဒတုံးအလင်းစလို့ငင်းမြန်ဆိုတဝုဒ္ဒတုံးပို့ပြီးတော့အလတ်လမ်းမှာတုံးဆက်ကြလူတန်းကြဆိုအမရှိစစ်ပြီးချင်းအဲမှာအလောရှင်မြတ်ကအမရှိတယ်လာယက်စတဝီဒီဘူမန်အန်ဖကမ်ကဘလ်အဖတ်ဝကာတ်أولئك أعظم درجة من الذين أنفقوا من بعد وقاتلوا وكل وعد الله الحسنى يعني ابن الصحابة هنا بدأ بتنجال الصحابة آلوا لي الصحابة كده بدي الصحابة مصطمر مدي صلى الله عليه وسلم إيمانة بقام لديه أي بقو إيمانة بقو أتزي من شوق نين وارد أي بقو دي الصحابة الصحابة آلوا لي جنة دي بقى تجنة رو آلوا لك أمار الصحابة آلوا لي جنة دي بقى الصحابة دي بقى أسنى أمين أمين فرا سيدة မကံမှုတော့ကိုအောင်နိုင်မှုမရခင်အရင်မကံကိုအောင်နိုင်မှုဖြစ်ခဲ့အရင်မှာအီမန်ယူခဲ့တဲ့ပုဂ္ဂိုလ်တွေပြီးတော့တမန်တော်နဲ့အတူတူဂျီဟတ်မှာပါဝင်ခဲ့တဲ့ပုဂ္ဂိုလ်တွေအလတ်လည်းမှာမိမိတို့ကဥစ္စာပစ္စည်းကိုတုံးဆွဲတဲ့ပုဂ္ဂိုလ်တွေကဒါကရှင်းပုဂ္ဂိုလ်တွေစာပေကိလို့ဖြစ်တယ်ရှင်းပုဂ္ဂိုလ်တွေဖြစ်တယ်ရှင်းကနဥပုဂ္ဂိုလ်တွေဖြစ်တယ်သူတို့ကအစစ်တမ်းကအလုံးအမသာမမြင့်ပါဘူးဘုရားတည်းဆိုမကံမှုတော့ကိုအောင်နိုင်ပြီးနောက်ပိုင်းမှာဂျီဟတ်မှာပါတယ်မကံမှုကိုအောင်နိုင်ပြီးနောက်ပိုင်းမှာအလူဒါပြုလုပ်တဲ့လူတွေတမကမှုကမအောင်နိုင်ခင်အရင်မှာအစ္စလာမ်ကိုလက်ခံတယ်အီမန်ကိုလက်ခံတယ်ဂျီဟတ်တွေမှာပါတယ်တုံးဆက်မှုပြုလို့အလူဒါနာပြုလို့လူတွေကမကကိုအောင်နိုင်ပြီးနောက်မှာအီမန်ရဲ့ပုံပေါ်ရောက်လို့ပုံပြီးတော့အဆင့်တန်းအားဖြင့်မြင့်မာပါတယ်ဆရာယမလောရှိမကအမေကြီးရောမှာတော်ရယ်မှုမီနီနာဝယ်မှုမီနာဘီယက်စာနူရူဘိုင်းအယ်ဒီဘောဘီအယ်မာနီဒီကနေ့ကမူမီနီနဲ့ပတ်သက်တဲ့အကြောင်းကိုသင်ကြတယ်ကျွန်တော်ပုလ္လစီရာကျွန်တော်အားအားလုံးကြားလို့ဆရာသရားဘောကနေ့မှာကျွန်တော်အားလုံးကဖြတ်ကြအဲ့ဒီပုလ္လစီရာကလည်းဖြတ်တဲ့အခါကျရင်ဒီမရှိနေအရှိမမူကရှိနေဒီမရှိနေညာဘက်မှာဒီမရှိနေဘယ်ဘက်မှာဒီမရှိနေဘုရားမြတ်အားလုံးသူအရှိကလည်းဘုအလင်းရောင်ကရှိနေတယ်အဲ့ဒီအလင်းရောင်ကိုကြည့်ပြီးတော့သူပုံစရာဆိုတာတရားဘုရားသူဖြတ်တမ်းပြီးတော့သွားမှာဖြစ်တယ်တပုံစရာကလည်းသွားလို့မရှိအခါကျရင်ဒီမရှိနေလည်းရှိနေတယ်ဘုရားခုဒီလည်းရှိနေသွားတဲ့အခါကျလို့ရှိရင်ပုံစရာဘုရားဖြတ်ချက်ပြီးဆိုတဲ့အခါကျရင်ဘုရားခုဒီမှာအလင်းရောင်ဆိုတော့အလင်းပြောက်ဘူးအဲ့ဒီစဉ်းစားရင်ဇနတိဒီမရှိနေကိုလမ်းခေါ်လိုက်တော့ခဏလုံးခဏငါတို့ခဏဆိုတော့ဇနပြတ်အဲ့လိုမလို့ကအလင်းနဲ့ငါတို့လိုက်အဲ့ဒီစဉ်းစားရင်လည်းသူတို့ကပြောကြတယ်သူအနောက်လက်အလင်းတော့ရှာလိုက်ပြီးမှလားသူပြောပြီးတော့လည်းပါအားလုံးဂျန်နတ်ကြီးအားလုံးကသူတို့ကအီမန်ကအလင်းသူတို့အမှန်လုတ်ခဲ့တယ်အဲ့ဒီပေါ်မှာအလ္လာဟ်အလင်းပြင်းတယ်ဘုရားပြင်းတယ်အဲ့ဒီနူရ်ကိုအကြောင်းကြတယ်အဲ့ဒီနူရ်ကသူတို့အစီရနေပဲတွားတယ်ဘေးရတယ်ဘေးနှဖက်ကနေပဲတွားတယ်အဲ့ဒီအလင်းနဲ့သူတို့အလင်းယူပြီးတော့သူအရှိကိုဆက်သွားမှဖြစ်တယ်နောက်ဆုံးအလ္လာဟ်ကသူ့ကိုဂျန်နတ်ထဲထုတ်ပြီးလာရှီယာရဲ့မှာလောက်ရှင်ကအမင်းရှိတယ်لقد ارسلنا رسلنا بالبينات وانزلنا معهم الكتاب والميزان لقوم ليقوم الناس بالقسط ديغاني في الله سبحانه وتعالى نبي تمام اور بولا الله سبحانه معجزات تشيمين ہے جان کو تشيمين ہے پھر امان دیا کے تشيمين ہے بوڑا دے تمام امان دیا کے شی بو تو تیا میا تا بو شی بو تشيمين کو پی پھر الله سبحانه سے لو دے تبو گا اللہ کے اللہ نے تو اللہ نے بننا کے ودیا اے لو بے گرو جی اپا کے کے چنے ودیا کو تیا میا تا بو با شی سے بو کے ကျေးအားမှာလောရှိမဲ့အမရှိတယ်ဝရဘာနိယကနိဗ္ဗာန်ကြောင့်ဦးဟာမာကတ္တနာဟာအလေးဟိပိလဘတိဝါအရိဒဝါနိုင်ဖမာရအူဟာဟောက်ကာရီအာယတိဟာ
ဒီကနေပြီးတော့အဆုံးသတ်တင်ကားတော့ကဟဇရီဆာလစ်နာအလောဆုမက်ကဘုကောင်းရင်မမလိုဟဇရီဆာလစ်နာဘုကောင်းရင်မရောက်တော့ချင်းဟဇရီဆာလစ်နာဘုဒ္ဓရေဇာမြေမရိဆာန်ဒီကြာခဲ့ပြီးဆာရီချင်းတော့ဒီပုဂ္ဂိုလ်တွေကအုပ်စုတွေပြောပါမဆိုကြတော့လေဟဇရီဆာလစ်နာလည်းတားလို့ပြောတယ်မဆိုကြတော့လေဟဇရီဆာလစ်နာလည်းဆာမြေအလ္လာဟ်ရဲ့ဇီဝရဲ့ဘောင်းကသုံးပါးတပါးဆိုပြီးတော့တော့အမျိုးမျိုးအုပ်စုတွေပြောပါအဲ့ဒီကအုပ်စုတစ်စုထပ်ထွက်လာတယ်ဆိုအုပ်စုကပါတယ်ဆိုဟာဇတ်အီဆာမရှိတော့တဲ့နောက်ပိုင်းမှာသူကသူတို့ကအီမန်မထင်းနေဘူးမမမာရတော့အီမန်မထင်းနေဘူးသူကတာရမထင်းနေဘူးသူမိကလည်းမလုပ်တော့လူကပေါင်နေဒီမှာလူလူရဲ့တွေလူရဲ့အချင်းတွေခွင့်ပြတာလည်းသူစိတ်ကုန်သွားတယ်သူတို့ရူရှာမုန်းပြီးတော့လူဘောအဲ့လောက်တော့မှရှုပ်တာဆိုသူလူတိုင်းဝင်နေဝေဝေးသူမြင်နေဆက်ပြောတာအဲ့သူကဘာလဲဘာမလုပ်တော့ဘူးဒီကလည်းမလုပ်တော့ဘူးဒုနီယာကရတာအာရုံနဲ့အာရုံအာလုံးဖြတ်တော့ပြီးတော့သူတို့ကအီမာသူတို့ကဒီကိုထင်းသိမ်းဖို့ဆိုပြီးတော့မျိုးတွေလည်းထပ်ပြီးတော့တော်တယ်လို့ပြောနေတယ်။ဟိုကျွန်တော်တို့ချက်ပါလိုက်ဆိုတော့တော်ထွက်တရားချင်းတဲ့ပုံစံဆိုယတိဝင်လိုက်တာလို့ပြောအဲ့လိုမျိုး။ဒါသူတို့စီကဆက်တာအဲ့ဒီအီမာမရှိဘူး။သူတော်တယ်ကိုထပ်သွားလိုက်တဲ့မျိုးတွေနဲ့လူတွေနဲ့ဝေးရနေရကိုသွားပြီးတော့သူအဲ့မှာတော့တရားအားထုတ်ပြီးသူနင်းနေဆိုသွားလိုက်တယ်။အနောက်ရှိကဘာမင်းရှိလဲဆိုတော့သူတို့ရွေးချယ်လိုက်တာသူတို့ရွေးချယ်တာအနာတမတဲ့နာမောအိမ်ကတော်ထွက်တရားချင်းတဲ့နာမောနာပြည့်နာဆက်တဲ့သူတို့ရွေးချယ်တာသူတို့ထွက်လိုက်တယ်လား။နောက်ဆုံးဒီပုဂ္ဂိုလ်တွေကသူတို့ထွက်လာတဲ့လမ်းစဉ်ကိုလည်းသူတို့မသိသိနိုင်နိုင်ဘူး။နောက်ဆုံးသူတို့လည်းအလောက်ကအမိကိုကြည်စားမှုတွေကိုရောက်ခဲ့တယ်။နောက်ဆုံးသူတို့ဆုံးရှုံးမှုကြည့်ခဲ့တယ်။ဒီကနေ့ကျွန်တော်တို့တတိပီတင်ကန်းစာတွေကိုအစ္စလာမ်ကတော်တော်တရားကျင့်လို့ဆိုတာမရှိဘူး။တားဆုံးမရောက်ဆုံးတရားကျင့်လို့ဆိုတာမရှိဘူး။တမန်တော်ကအုံမတ်ပြုကြခဲ့တယ်။မေကာလည်းလုပ်ကြခဲ့တယ်။ဒါနကအလုပ်လည်းလုပ်ကြခဲ့တယ်။ရောင်းဝယ်ဖောက်ကမ်းမှုလည်းလုပ်ကြခဲ့တယ်။နိုင်ငံကိုအုပ်ချုပ်တဲ့အလုပ်လည်းလုပ်ကြခဲ့တယ်။ကုန်ရောင်းကုန်ဝယ်အလုပ်ကလည်းလုပ်ကြခဲ့တယ်။စိတ်ကြောင်းတဲ့အလုပ်ကလည်းလုတ်ပြခဲ့တယ်တမန်တော်မလုတ်ပြခဲ့တာဘောအတီးတီးရလူကတမန်တော်ပုံစံအမျိုးမျိုးနဲ့ပြခဲ့တယ်အဲ့ဒီလုတ်ဒီအားလုံးကသူကဖြစ်တယ်ငါတမန်တော်ရဲ့တာနာမှာဒီပုံစံဒီပုံစံတွေနဲ့နေထိုင်ရမှာအားလုံးကိုစွန့်ပြီးတော့တောထွက်တရားချင်းနေဆိုတာအစ္စလာမ်မရှိဘူးဆိုတာကိုတင်ပြရင်ဒီဆိုတာအဆောင်တစ်ဆောက်ကလေးကိုအဆုံးသတ်လိုက်အလာစင်ချင်းစီရဲ့တုံးပါလာလို့အလာစင်ချုံးလို့ဆိုတော့တင်ပြတယ်တော့ဆုအလာစင်ချင်းပြနာလို့ပါစေကုရ်အာန်အတိုင်းဘဝကိုပြဆောင်နေတဲ့တော်ဆုအလာစင်ချင်းပြနာလို့ပါစေဘဝကိုတာဝန်နဲ့ဖန်ပြီးလိုက်ရတယ်بسم الله الرحمن الرحيم اللهم صل على سيدنا محمد النبي الامي وعلى اله وصحبه تسليما ربنا ظلمنا انفسنا وان لم تغفر لنا وترحمنا لنكونن من الخاسرين ربنا آتنا في الدنيا حسنه وفي الاخره حسنه وقنا عذاب النار ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله تعالى على خير خلقه سيدنا محمد واله وصحبه